ဒီမင်္ဂလာကနေ့2050ပြည့်နှစ်ဒုရောဟဘောဇာလက်နဲ့ကတော်မဲ့68ခုနဲ့ရာဇဝန်ကြီးနေရာသာလုံမျိုးတာဝန်မျိုးနဲ့ယာယီလုံးရဲ့ဖတ်တိုက်ဝန်ကဓမ္မဒါနလူရှင်များဖြစ်ကြကုန်သောမတ်လီကြီးနဲ့မတ်အီသာမတ်စီစီနဲ့လုံးကနေပြီးတော့သမီးလေးမတ်တထာဝီနှစ်နှစ်ကြည့်ဝိနည်းယံယံမင်္ဂလာရှင်ခါ၌ပူဇော်စီရင်ခြင်းပါတသောဓမ္မတပည့်ဝင်ဟောကြားတသောအသက်ကလေးတွေရဲ့ရှင်စီတို့တိတရားကိုဟောပေးပါမယ်တိတရားမိပါလေအသက်ကလေးတွေရှင်စီတို့နောက်ကဆက်လိုက်ပါလေသုက္ကမန္တလေးတောင်းဖို့လို့ခေါ်တာဒါကြောင့်ဘာလို့တို့တရားမှာမောင်းတော်ကောင်းတွေကိုဒီကနေ့ညဒီတရားလေးနဲ့ဓမ္မဒါနပြုပါမယ်ဒါကြောင့်တရားတော်ကိုဟောကြားမိတာကြားမိပါတရားတော်ရဲ့ပါရှင်ဖြစ်တော်မူသောဘုရားရှင်ဘုရားနဲ့ဒီရဲ့ကိုယ်တော်တရားတော်ရဲ့ကိုယ်တော်သံဃာတော်မြတ်တွေကိုယ်တော်များကိုအာရုံပြုပြီးတော့ရှိဖို့တော်ပူဇော်ကြရအောင်အားလုံးခေနနနာလို့ချီပြီးတော့မြတ်စွာဘုရားချညီသက်ဆောင်နဲ့ပူဇော်တော်ကြရအောင်ဘုရားလာရေသမုတ်တန်တော်ဟိတာယသဗ္ဗပါဏိနာဓမ္မလာရေသမုတ်တန်တော်ဒုက္ခယသဗ္ဗပါဏိနာသံဃာဣတိနာသစ္စာဝစေနာဒုခိတာဟောတုတာတော်ဩတော်အရဟံတဆုသံဘုဂိုင်းဒုနိုင်မြင်ဘောဓမဘုရားရှင်ဘောတော်မြတ်ကြီးသည်သဗ္ဗပါဠိနံခန္သေးညာစွာသတ္တဝါတို့ဤဟိတာယလောကီလူမြင်တဲ့လောကရအတွင်း၌သမုတ်ဘံလောကောဘာမသွေဝင်ဆုံးဘောဟောတော်မူလာပါ၏ဓမ္မမလေးယဘုလေးယနိဗ္ဗာန်ပရိယစွာသောအမြတ်ထူသာစေပါသောတရားတော်မြတ်ကြီးသည်သဗ္ဗပါဠိနံခသိညာစွာဒုက္ခယကိုချမ်းသာဖို့ယစိတ်ချမ်းသာဖို့ယကိုယ်စိတ်နှစ်ပါးချမ်းသာဖို့ယလို့ငါလောကီလူပြည်နဲ့ယလောကရအတွင်း၌သမုတ်တန်သောကောင်းစွာမသွေဝင်ဆုံးဘောဟောတော်မူလာပါ၏။သံဃောမဂ္ဂရံ၄ယောက်ဖလရံ၄ယောက်စွာသောရှိရာသောအရိယာသံဃာတော်မြတ်နှင့်တူပါယခုနှင့်ရှိခြင်းသောသာရောရှင်မြတ်ပေါင်းတို့သည်သဗ္ဗပါဠိနံခသိညာစွာသတ္တဝါတို့၏အနုတ္တရအတုမရှိမြတ်စွာသောဘုညတ်ခေတံကောင်းမှုမျိုးတို့ဆိုင်ပြုကျင့်ကြရလျာမြေကောင်းမှုသဖွယ်လောကေလူပြည်နဲ့ယလောကရအတွင်း၌သမုတ်ဘံသောကောင်းစွာမသွေဝင်ဆုံးဘောဟောတော်မူလာပါ၏။ဤရေနာသစ္စာဝစေနာဤသောလူသောပေါ်ထုတ်ပြန်၍ဟောမှာစွာပြောဆိုရသောပရမသစ္စာစကားကြောင့်သာလောသူခိတာအလေးပြောက်ပြဲစီဝါတလျံစေစရှင်လဝန္တတသာချမ်းသာ
တဲ့ရှိကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေတုပါစာကိုယ်ဆင်းခြင်းစိတ်ဆင်းခြင်းကိုယ်စိတ်နှပါလို့ဖြစ်ခြင်းစွာသောဆင်းခြင်းအပေါင်းတို့မှလည်းကင်းဝေးကြကုန်သည်ဟွန်တူဖြစ်ကြပါစေကုန်သတည်းနေမယစာမကောင်းသောဘေးအပေါင်းတို့မှလည်းကင်းဝေးကြကုန်၏ဟွန်တုဖြစ်ကြပါစေကုန်သတည်းနေတော်ကားသာမညုံမမေတို့ရှိ၍စိုးရိမ်မနှောင်းကြောင့်ကြကိုဆွေးငုံတွင်ရင်တို့မှလည်းကင်းဝေးကြကုန်၏ဟွန်တုဖြစ်ကြပါစေကုန်သတည်းဟန္တုယခုစွာသောသစ္စာဝရနှင့်ဘုသောအသောမေတ္တာနဲ့ရှင်ဝါတို့ကြောင့်အချိန်မကြာကိုစီကုန်းကဖြစ်တော်နိုင်ကြပါစေကုန်သတည
ဟောဒီယုတ်တရားကြီးဖြစ်ပေါ်လာတဲ့အကြောင်းရင်းကကာယရဲ့စိတ်ရဲ့ဥတ္တုရဲ့အာဟာရရဲ့ဒီလေးမျိုးအကြောင်းကြီးမျိုးအောင်းဆုံးမိလို့ကျွတ်တို့ရထားတဲ့ဟောဒီယုတ်တရားကြီးဖြစ်ပေါ်လာဟုတ်လားဒီတော့ကာယစိတ်ဥတ္တုအာဟာရဆိုတဲ့အကြောင်းကြီးမျိုးနဲ့အောင်းဆက်ပြီးဖြစ်လာတဲ့ဒီယုတ်တရားကြီးဒီဒီအကြောင်းလေးမျိုးအမြဲတမ်းညှို့ညွတ်နေရင်အသက်ရှင်ခွင့်မရဘူး။ဒီအကြောင်းလေးမျိုးနဲ့ကတမျိုးဖောက်ပြန်သွားလာနဲ့အသက်ဆုံးရှုံးခွင့်ဆိုတာရောမပေါ်နိုင်ဘူး။ပေါ်နိုင်တယ်။ဒါကြောင့်အာလောအသက်ရှင်နေရတဲ့ပုဂ္ဂိုလ်ရင်းဖြစ်တဲ့အတွက်ကြောင့်အသက်ကလေးရဲ့ရှင်သင်လို့မတ်တော်ရေးကိုခေါ်ပြီးတော့မတ်တော်ရေးမှာသွားပြီးတော့ထိုင်နေသမ်းမှာအသက်ရှင်ပါမလား။ကိုယ်လိုရည်သွားနေတာမဟုတ်လားရန်ကုန်သူရန်ကုန်သားအချမ်းကြောက်ပါပြီကမန္တလေးရဲ့အေးစိတ်နေတာမန္တောင်ရဲ့တညနာကိုခိုးနေမှာမဟုတ်ပြန်ပြေးလာဟုတ်လားအဲ့တော့မင်းနဲ့အသက်ရှည်ခြင်းနဲ့ပုဂ္ဂိုလ်နံပါတ်၁ကိုယ်ကိုယ်ကိုကံကောင်းအောင်အမြဲတမ်းပြုပြင်ပေးပါလေဒါအသက်ရှည်ခြင်းနံပါတ်၁ဘာလို့လဲကံကောင်းဟောဒီယုတ်တရားကြီးအသက်ရှင်ဝင်ရနေတဲ့အထက်ကရှိဆုံးကအကြောင်းတရားဒီကုသိုလ်ကံအကြောင်းတရားကြောင့်ပါပဲကုသိုလ်ကံအကြောင်းတရားဒီကောင်းကင်ရဲ့အတွက်ကြောင့်အာလုံးသောဒုဒကဓမ္မပေါ်သူတော်ကောင်းဒီလူဘဝဆိုတာရလာတာယုတ်တရားရတယ်ကကုသိုလ်ကံအကောင်းမပါပဲနဲ့ရခဲ့ပါဘူးအတိတ်ဘဝကကုသိုလ်ကံအကောင်းဒီရလာလို့ဒီဘဝမှာလူဖြစ်လာနိုင်တဲ့အခါဟောပြန်လူဖြစ်ခွင့်ရပြီဆိုရင်ကကုသိုလ်အကုသိုလ်ဖွဲ့ထားပြီးတော့ပြည့်မသွားဘူးလားလူချမ်းသာနတ်ချမ်းသာနိဗ္ဗာန်ချမ်းသာအပင်ငြိမ်းစတဲ့မိမိတို့ရဲ့ဘဝမှာကောင်းကျိုးမကောင်းကျိုးတွေကိုထိုင်ပြီးတော့ဆင်ញင်ရင်ဆင်ញင်မှာတော့မကြည့်နိုင်ဘူးရိုးရိုးလေးပဲတွေးတော့ကိုယ့်အိမ်မှာမွေးထားတဲ့ခီးလေးတွေကြောင်လေးတွေမရှိဘူးသူတို့မှရောက်သေးတယ်မျက်စိနာနာလျာစသည်ဖြင့်ခြေလက်အင်္ဂါပြည့်စုံပြီးတော့ဒိဋ္ဌာန်ရဲ့ဒကောင်ရဲ့ဘဝကိုရမနေဘူး။ဟော။ကိုယ်ကအတိညာရှိတဲ့လူသားဘဝကိုရတဲ့ကိုယ်ရင်ကမွေးတဲ့ခွေးတွေကြောင့်ဒီလည်းပဲဒိဋ္ဌာန်ဘဝကိုရတဲ့အခါကျတော့အိမ်နဲ့အိမ်နဲ့စားနေစားနေကာမဂုဏ်နဲ့ခံစားရင်။ကဲ။ပြိဿအတူတူခံစားတဲ့အတူတူအိတ်တဲ့အတူတူစားတယ်လို့ဆိုတော့လည်းခွေးဒကောင်ရဲ့အတိညာသည်တရားနာနိုင်စွမ်းရှိပါကောင်းတာမကောင်းတာကိုဖဲချားနိုင်တဲ့အသိဉာဏ်ရှိပါမယ်။အဲ့ဒါလေအင်းရှိကခွေးတော်နဲ့ကြောင်းတော်ကိုမြင်လိုက်တာအိုးငါရလိုက်တဲ့လူပုံကကံကောင်းနိုင်ခြင်းဆိုတဲ့ကိုယ့်ရဲ့အတိတ်ကကံအကောင်းကြောင့်ဒီဘဝမှာနာဟာလူသားတယောက်ဖြစ်လာတယ်ဆိုတာကိုပြန်ပြီးတော့ခေါ်ထုတ်လို့မရဘူးလား။ဒါလေဒါကြောင့်အတိတ်ကကုသိုလ်ကံကောင်းနေကြောင့်ဟောဒီဘဝကြီးမှာလူဖြစ်ခွင့်ရလာကြတဲ့အချိန်လူဖြစ်ပါရဲ့ခင်လေဟောဒီတာယံဝစီကမနောကံဒီမှာအကောင်းကြီးစပီးရောမပြုတ်မပြောမကြံရင်ပြိဿရဲ့ဟောဒီကံကဒီဘဝမှာပဲကုန်သွားပြီမင်းဟုတ်တယ်မလားအတိတ်အကြောင်းကအကောင်းကကိုယ့်ကိုပြစ်ဆုံးပါဒီဘဝလူဖြစ်ရပြီဆိုတဲ့ကကံကောင်းတာကျုပ်တို့ဘုရားဘာသာနဲ့ဒီကကံကောင်းတာပါလေဟောဒီဘဝမှာလူဖြစ်ခွင့်ရတယ်လို့လူဖြစ်ရတာလည်းပဲခေရဝါဒဗုဒ္ဓသာသနာ၏ထွန်းကားသည်ဟောဒီနေရာမှာလူဖြစ်ခွင့်ရပြန်တယ်။လူဖြစ်ခွင့်ရတဲ့ဟောဒီနေရာကိုကြည့်လိုက်ကြတော့လေသာသနာထွန်းကားနေတဲ့နေရာဖြစ်တဲ့အတွက်ကြောင့်ဒါနတွေပြုမလားလွယ်လွယ်လေးနဲ့ယူလို့ရတယ်။သီလတွေစောင့်တည်မလားလွယ်လွယ်လေးနဲ့စောင့်တည်ကျင့်သုံးလို့ရတယ်။ဘာဝနာတရားတွေပွားများမလားရိတ်တာမျိုးစုံဤမျိုးစုံရှိနေတယ်။ကံကောင်းကြီးသားဆိုတာကိုဟာကိုမသိကြဘူးလားပြီးတော့မလဲဒီကံအကောင်းတွေပေါင်းလာလို့လူဘဝရနေတဲ့ချမ်းသာခွင့်ရနေပါလေခင်ဗျဟောဒီမိမိရဲ့ကာယဓမ္မအကုသိုလ်ရင်းနဲ့သာအချိန်ကုန်နေမယ်ဝစီဓမ္မအကုသိုလ်စကားတွေသာပြောပြီးတော့အချိန်ကုန်နေမယ်မနောကစိတ်အကြံမှာအကုသိုလ်လောဘဒေါသမောဟတရားတွေနဲ့သာအချိန်ကုန်နေမယ်ဆိုရင်ကိုယ့်ရဲ့ကံလေးကပြိတ္တိအကောင်းကြီးဖြစ်မလားအဆိုးကြီးဖြစ်မလားအဆိုးကံကိုကောင်းပြီးမှတော့ပြိတ္တိအကြောင်းကံမကောင်းတဲ့အတွက်အကျိုးကလည်းအဆိုးပဲလာပါပဲဟုတ်လားဒါကြောင့်ပြိတ္တိကံကောင်းရင်အသက်ရှိခြင်းလေဆိုလို့ရှိရင်
ကိုယ့်ရဲ့ကာယကံဝစီကံမနောကံမှာအကုသိုလ်နဲ့တွားရမှာလားကုသိုလ်နဲ့တွားရမှာကုသိုလ်နဲ့တွားရမှာအတိတ်ကကံကတော့တေချာမောက်ကောင်းမနေဘူးကောင်းနေလို့လူဖြစ်ခွင့်ရပြီလူဖြစ်ခွင့်ရနိုင်ပြီဆိုရင်ကပြစ္ဆုတ်ပံကံမကောင်းလို့ရှင်ပြိတ္တိုင်းနဲ့နောက်ထပ်လူဖြစ်မှလားဘာဖြစ်ကိုယ်ရင်ကခွေးလေးကကိုယ်ဝေးလို့ဖေးတကောင်ဘဝမှာချမ်းသာစွာနေရတယ်ကိုယ့်ရဲ့ကာယကဝစီကမနောကအကောင်းနေတာအင်းဒီဘဝမှာတစ်ခုမှပြည့်စုံအောင်မချတာဘူးဆိုရင်ကိုယ်ကြရင်ဘယ်သူကမွေးတဲ့ဘဝကိုရောက်မလဲဆိုတာဒီနှစ်ခုလေးရှင်းပြရင်တော့မထင်ရှားဘူးလားထင်ရှားတယ်ဒါကြောင့်သိတာအတိတ်အကြောင်းကကောင်းရဲ့ပြီးပြစ္ဆုတ်ပံအကောင်းကံကိုဆင်းလိုက်အနာဂတ်ဘဝမှာလည်းပဲလူချမ်းသာနဲ့ချမ်းသာမြမချမ်းသာနိဗ္ဗာန်ချမ်းသာသတိတော်ရနိုင်မယ်ပြစ္ဆုတ်ပါဟောဒီလူဘဝကိုရောက်လာတဲ့ကိုယ်နဲ့ပဲအတ္တံပြည့်အောင်နေအတ္တံကြောင့်နေခွင့်ရဖို့ရန်အတွက်ကိုယ်တဏ္ဏမှာကာယယံဝစီကံမနောကံအကောင်းကြီးပြည့်စုံဖို့လိုပါမယ်ဟုတ်တယ်မလားကိုယ်ကာယယံကိုယ်တဏ္ဏံကိုယ်ဝစီကံကိုယ်တဏ္ဏံကိုယ်မနောကံကိုယ်ထံပြန်ကိုပြုတဲ့ကာယကံဝစီကံမနောကံကပဲကိုယ့်ကိုကောင်းကျိုးလေးပြန်ပြီးတော့ပြင်းမယ်။ဘာကောင်မကောင်းတဲ့အကုသို့ကာယကံဝစီကံမနောကံကကိုယ့်ကိုမကောင်းကျိုးပြန်ပြီးနေဆိုတာကလည်းပဲကျွတ်တော့ဘုရားဘာသာရင်ယုံကြည်မှုပဲမဟုတ်ဘူးလား။ဒါပဲဒီတော့ကျွတ်တော့ဘုရားဘာသာရင်ယုံကြည်မှုသဒ္ဒါတရားမှာတော့ကံနဲ့ကံရဲ့အကျိုးပါနေပြီးတော့လက်တွေ့ဘဝမှာတော်တော်များများဟာကံအကောင်းနေလို့စုနေတာများသလား။ကံမကောင်းတာတွေစုနေတာအသက်ကြတာမရှိရင်ဘော။ဩသက်လို့ရှိတယ်။အသက်ကလေးရှိနေတဲ့အတွက်မန္တလေးတောင်ရင်မှာဘွားခိုးသမ်းမှာရှိပါမလား။မန္တလေးတောင်ရင်မှာပြိဿရဲ့အသက်ရှိဝင်ရအဆွဲဘီယာလေးနဲ့ကြက်ကြော်လေးနဲ့သွားပြီးတော့ထိုင်နေလို့ရှင်မမလား။မရဘူး။ဒါတော့အသက်ရှိခြင်းနဲ့လူကာယကံဝစီကံမနောကံကောင်းအောင်ဖြူအောင်ဖြောက်အောင်ကြိုးစားပါ။ဒီနေရာမှာတို့ပြိဿကိုနီးနီးတစ်ခုပေးအလုံးသိတဲ့ပုဂ္ဂိုလ်တွေပါတယ်လို့မသိတဲ့ပုဂ္ဂိုလ်တွေလည်းပါနေတယ်။ရွှေပြည်သန္ဓရာမင်းတော်ဘုရားကြီးတပါဖြစ်တော်မူသွားတဲ့သတ္တော်တရားနဲ့နှစ်နှစ်နေတော်မူသွားရတဲ့ရွှင်းသာဆိုတော်ဘုရားကြီးဆိုရင်ကြားမှုတဲ့လူလည်းပါနေတယ်။အကြံတဲ့လူလည်းပါနေတယ်။ရွှင်းသာဆိုတော်ဘုရားကြီးဦးဇေတော်နိုင်ငံတော်ပြည်သန္ဓရာတက္ကသိုလ်ရန်ကုန်မှာကျောင်းသက်ဆိုင်ကာလတော်ဆောင်းမင်းနေရတယ်။ခုလိုချမ်းနဲ့ဆောင်းလဲရတဲ့တော်ဆော်ဘုရားကြီးတရင်သွုံးမှုဦးဇေနုစာသင်တော်ရဲ့နောက်ကျောင်းရေခိုင်ရဲ့ဟိုဘက်ဆောင်လေးရွှေမဆန်ကျောင်းဆိုပြီးလည်းနိုင်ငံတော်ကဆောက်လုပ်ထားတာရှိအဲ့ဒီမှာဆောဘရားကြီးအရင်ကနာတရင်တုံးတယ်ဒီတော့ဦးဇေနုကဆောဘရားကြီးတရင်တုံးတဲ့အခွင့်အရေးကိုခိုးလို့ရအောင်ယူမယ်ဆိုတော့ဦးဇေနုအိန္ဒိယမှာကျောင်းတက်နေတဲ့ဦးဇေနုငယ်ချင်းနဲ့ဦးဇေနုနှစ်ပါးရပါဆိုရင်ဆောဘရားကြီးသွားတယ်ဒီနောက်တက်တော်ဟာတော့ဒီအဲ့ဒီဆရာတော်ကဘာရှိပြီလဲ90နဲ့ရှင်းနေတယ်တက်တော်ဟာတော့လည်းကြီးနေတယ်အဲ့ဒီရှင်တော်ကနိုင်ငံတော်မှာသူကြီးဖြစ်တဲ့ဥသောမောင်ဥပင်းညိုတို့အကုန်လုံးနဲ့နောက်ပြီးတော့ကိုယ်ွယ်ဝင်ထွက်နေတော့တို့လိုပါတိပါထက်ကိုယ်တော်လေးတွေသွားတွေ့လို့လက်ခံမလာမသိဘူးဆိုပြီးတော့မဟုတ်မရင်းနဲ့ညနေဘက်ဘုရားရှိခိုးပြီးတဲ့အချိန်ကြီးဆိုရင်သွားကြတယ်။ပြီးတော့ဘုရားရှိမှအဲ့ဒီအချိန်ကြီးအဲ့ဒါမရှိတော့ဦးဇင်းတော်ကခန်းပေါက်လေးကချောင်းကြည့်တယ်။ဆောဘုရားကနှုတ်ဆက်တယ်ကိုတော်လေးဘာကိစ္စလဲ။ဩအဲ့ဒါမှဝန်ဝန်သာအာရနဲ့ဦးချာဆရာတော်ဘုရားလို့တပည့်တော်တို့တတ်တတ်လာခူးတာပါဘုရားဤသို့သောဘေတန်တည်းနဲ့ဘုရားလည်းမိလိုက်တာပေါ့ဆောဘုရားကောင်းကောင်းစကားပြောတာပါလားအဲ့ရဦးစင်းကလျှောက်တယ်ဆရာတော်ဘုရားလို့ဆရာတော်ကခဏတိုင်းဘဝနဲ့ခြေတော်လေးကျွေးတောင်းချပြီးတော့စကားပြောတယ်ဆရာတော်ဘုရားရဲ့ခြေအဆုံကိုခေါင်းနဲ့တက်ပြီးတော့ဥချပြနေဘုရားလို့တပည့်တော်ကရှင်ထဲမှာအေးချလိုက်တာဆိုတော့အခြားပါနဲ့ဦးစင်းကရင်းဒီတိုင်းလေးပြည့်စုံပါပြီအရှင်ဘုရားလည်း298ဆယ်တိတ်ကဘုထမ်းနေတယ်တပည့်တော်လည်း298တွင်သိခါပေါ်ထမ်းနေရနှစ်ကြီးလို့ဝါကြီးသွားတာပဲရှိပါတယ်အရှင်ဘုရားမှာလည်းရှင်ဘုရားရဲ့တိဒ္ဓတမပညာကြီးအများကြီးပဲဟဲ့ပြည့်ဝတဲ့ပုဂ္ဂိုလ်ကြီးရဲ့နှလုံးသားကဘလောက်များဝမ်းမြောက်ဖို့ပါအဲ့တော့ဆရာတော်ဘုရားရဲ့စကားကိုပြောပြောဆရာတော်ဘုရားတို့တတ်တော်98နှစ်နဲ့ရှိပြီဆရာဘုရားရဲ့ကျမ်းမာရေးကလည်းဒေါန်တော်ကြီးကောင်းနေတဲ့အတွက်တပည့်တော်တို့ကအသက်ရှိဖို့ရန်အသက်ရှိရှိနေရဖို့ရန်အတွက်ဆရာတော်ဘုရားရဲ့အကျင့်သရဏအရှင်ဘုရားရဲ့ကျမ်းမာရေးဆောင်ဆောင်မှုတွေမိညာတော်မူပါဆိုတော့ဆရာတော်ဘုရားကြီးကပြောနေ
ရှိပြီးသားတွေပါတဲ့ပြီးပြီးသားတွေပါလိုက်ရဖို့ပဲလိုပါလေအဘမြတ်ပြောပါပါလေဟုတ်လားနောက်တော့မှဆော်မယားကြီးကဒီသားလေးကိုရုပ်ပြန်တယ်တပိယောတဲ့မြတ်စွာဘုရားမိတ်နဲ့ဒီအတိုင်းပဲယုတ်တရားကြီးဖြစ်ပေါ်လာတဲ့ဒီအကြောင်းလေးမျိုးကြောင့်ဖြစ်ပေါ်လာတဲ့အတွက်ယုတ်တရားကြီးကြည်တတ်အသက်ရှည်ခွင့်ကြာကြာရမ်းဖို့ဆိုရင်လေဒီအတိုင်းနေမှငါဖြစ်မယ်ဆိုပြီးတော့တပိတော်ဟာတဲ့အခု96နှစ်ရှိပြီငါဆရာတော်ကြီးတပါးပဲအိတ်ရှင်နဲ့ချင်းအိတ်နဲ့နေခြင်းမလို့နေမယ်ဆိုတဲ့စိတ်တပိတော်လုံးဝမရှိဘူးဘဏ္ဍမိုးလေးရင်တပိတော်အင်းရဆောသောထလေးနာရီထအင်းရဲ့ခြင်းကြီးဆော့ပြီးတော့လေးနာရီခွဲခြေလက်တန့်တင်ပြီးဘုရားခန်းထဲကိုဝင်ပြီဘုရားသခင်ဝင်နေတောက်တော်ရင်ကိုယ်တိုင်လေပန်းလေးတွေကနန်းနန်းဆန်းဆန်းရှိတယ်အဲ့ဒီပန်းအုံးလေးတွေရေလဲပြီးတော့ပန်းလေးတွေကိုပြန်ကန်တယ်မလန်းမဆန်းမရှိရင်တော့အသာလေးပန်းအုံးလေးအရင်ထုတ်ထားလိုက်တယ်အဲ့တော့ဝေယဝိသကုသိုလ်ကိုတပည့်တော်ကငါအဖြတ်မှာဘုရားရှိသေးတယ်ငါဘုရားကြောင့်ဒီလိုနေရတာငါတို့ကိုယ်ပွင့်ရဘုရားကိုငါအာရုံဝစီကမနှောကကုသိုလ်နဲ့မိုးနေတဲ့ကရပ်အောင်ယူမယ်ဆိုပြီးတော့မြတ်စွာဘုရားရဲ့ဝေယဝိသတောက်တော်ရေးလင်းပြီးတဲ့အခါဘာမှလုံးစရာမရှိရင်ညတော်ကြီးနဲ့ဆောင်တဲ့တပည့်တော်မြတ်စွာဘုရားကိုရက်ခတ်ပေးပြီးတော့ဟာတဲ့ကာယကံကုသိုလ်တော်ငါကျင့်ရပြီဆိုအဲ့ဒီမှာမြတ်စွာဘုရားရှိမှထိုင်အနေကသာတင်စသည်ဖြင့်ရွတ်ပတ်ပြီးတော့ဝစီကံကုသိုလ်နဲ့ညွှန်လိုက်တာပရိသေပဋ္ဌာန်းနဲ့ရုပ်ပွားပူဇော်ပြီးတဲ့အခါမှာစိတ်ကိုငြိမ်းချမ်းသွားအောင်မြတ်စွာဘုရားရှိမှထိုင်ပြီးတော့ကိလေသာငြိမ်းချင်တဲ့ဝိပဿနာတရားကိုတပည့်တော်ထိုင်ပွားလိုက်တယ်၆နာရီခွဲမှဘုရားကလည်းထွက်တယ်ကျပရိသတ်တော်ဘယ်လောက်ရှိပြီလဲ98နဲ့သတ်တော်98နဲ့အရွယ်တော်ရောက်နေတယ်မတင်ပြကြည့်ကြပါရွှေပြင်းတိုင်းကြီးကိုကြည့်မယ်ဆိုရင်လည်းကနာဓိပတိခိုင်ချုပ်ဆရာတော်သာသနာနဲ့ကြည့်မယ်ဆိုရင်လည်းပဲသတော်ဘုရားရဲ့ကြည့်တဲ့ပုဂ္ဂိုလ်ကမရှိသလောက်ကြည့်ရင်းနဲ့ဆရာတော်ကိုယ်ဘဝအသက်ရှင်ခွင့်ရဖို့အတွက်မိုးလင်းနေတာဘုရားရှင်ရှိမှာဘုရားကြောင်းဆောင်ရှိမှာกายกันวจีกันมโนกันก็ปิญมณีนะปิญณีเอี้ยวกูรอเลยเนี่ย6นาทีคืนพญาฆาตก็ตัดไล่กันเนี่ยตะนี่ตัวตัวกุกกูยงจีสึกชะมานะงาหาดีนี่อกุตุกัญญ์เบร้อมาไม่ตีรอดหูเนาะยงจีสึกชะเนี่ยสึกจะไข่เนี่ยสึกดิဝင်ว้าบิหละถ้าอย่างอารมณ์ทุกข์ตะนะมาบ่ตรอดแล้วนี่อัตชีชีหนีพ้นยากเย็นเลยซื้อအဲ့ဒီလိုကာယကံဝစီကံမနောကံပြင်းတဲ့အခွင့်အရေးကလူတိုင်းလူတိုင်းမရနိုင်ဘူး။မိမိတို့ရဲ့အေဥက္ကမထားတဲ့ဘုရားကြောင်းဆောင်ကြီးကိုလူတကားနိုင်ချီးမြှုပ်ဖို့အလားပြားဖို့ကိုယ်လည်းပဲပြုံးပြုံးနေနေဘုရားကိုဖုံးပေးပါလို့ပြောရင်းနဲ့ကိုယ်ပွေဘိုးတော်ကထားမယ်ဆိုရင်ပရိသတ်ရဲ့အဝေးကြီးပဲအသက်ရှင်ခွင့်ရနိုင်မယ်။ဒီတော့ပြောနေတာကအသက်ရှင်ခွင့်အသက်ရှည်ခွင့်ရနိုင်တဲ့ပုဂ္ဂိုလ်သည်ကိုယ့်ရဲ့ကာယကံဝစီကံမနောကံကိုနေ့ချင်းနေ့တိုင်းပြုပြင်ပေးဖို့မလိုအပ်ဘူးလား။တတော98နဲ့ရှိနေတဲ့ဆရာတော်ဘုရားကြီးတော်မှာပြုပြင်မပြတော့ဘူးလား။အေးဒါကြောင့်သစ္စာမိုးလင်းလို့မှန်မှန်လေးနေကြည့်တာလေးနာရီဆက်ပြီးတော့ဘုရားရှိခိုးတယ်လို့ဒီထဲမှာခဏရောက်ပါလား။ဟမ်လေနာဤတို့ယင်တပိတော်တို့ဘုရားရှိခိုးမွန်နေနေသာသာအိမ်မတ်တော်မှာမတ်လို့ကောင်းတော်မှာအခုလိုရာဒီညာရောက်လာပြီဆိုရင်တော့ကိုယ်လိုကောင်းလိုက်တာကိုနိုင်ဤကောင်းမှာမုံမနေနေဘူးလို့ထင်ဦးမှာပြီးတော့အသက်ကြတော့ရှည်ခွင့်ရခြင်းနဲ့ရှည်ခွင့်ရခြင်းနဲ့ကိုယ်ဘဝရဲ့တရက်တာမိုးလင်းတဲ့အချိန်မှာကိုယ့်ရဲ့ကာယကံဝစီကံမနောကအကောင်းဘာရှာလို့ရတယ်ဆိုတော့ကိပရိသတ်ပါဘုရားဘာမှမပြောစရာမရှိတော့ကာယကံလည်းအကောင်းရှာမရဝစီကံလည်းအကောင်းရှာမရမနောကံလည်းအကောင်းရှာမရဘူးဆိုရင်ပရိသတ်ရဲ့အသက်ရှည်ခွင့်ကြသောလူချင်းနဲ့အသက်ကြသောရှင်ချင်းနဲ့ကာအကောင်းလေးမှမပြင်ဘူးဆိုရင်ရှိပါမလားသူများအိမ်သွားစရာလိုသလားရွှေတကုံကိုသွားနေစရာလိုသလားဘုရားကဘယ်မှာစောင့်နေလဲဩဘုရားကအိမ်ဦးသားနေပြီးတော့သူတို့ကတဲ့အာယုံဆုံးနဲ့ဖုံးပေးရမှစားရမယ်ဆိုရင်တော့သွားပြီကျုပ်တို့ကအာယုံဆုံးရောက်တဲ့လေချောနေရမှာပါစအားပြီးဟမ်ဘယ်နဲ့ကင်းစောစောမှပြိတဲ့ဘလောက်ပဲပြမနွမ်းနေပါစေအိယာကမင်္ဂလာရှိတော်ဘုရားတရားကံကယန္တာသုံးပါးနဲ့ဆက်တဲ့ကာယကံဝစီကံမနောကံကုသိုလ်လေးတွေရအောင်ယူလိုက်မယ်ဆိုရင်နဲ့ပြီးတဲ့အခါကျတော့ပြန်အိတ်ဖို့အိတ်လို့ရတာပဲတော်တော်ပြိတဲ့အဲ့ဒီအချိန်လေးတနာရီလောက်ပြီးလိုက်တဲ့ကုသိုလ်ကံ
ကိုယ့်ရဲ့တရားတာအတွက်စိတ်ချယုံကြည်တဲ့စိတ်တည်းဝယ်မသွားဘူးလားအေးဒါကြောင့်အသက်ကလေးရဲ့ရှင်စီလိုမန်းတောင်ရင်မခုံနဲ့မနက်၄နာရီခါပြီးရင်ဘုရားအရေးကိုခုံပြီးတော့ကာယယံဟောဝိရဝိဇ္ဇကောင်းမှုတွေမြတ်စွာဘုရားနာမှာမရှိဘူးလားရည်တော်ကတ်လို့ရတယ်ပန်းတော်ကတ်လို့ရတယ်ဘာမှလုံးစရာမရှိဘူးဆိုရင်တတ်တော်ပညာဘုရားလိုပါပဲအေးရက်တောင်လေးတန်းတန်းလေးနဲ့မြတ်စွာဘုရားကိုရက်ခတ်ပြီးရင်တော့မရဘူးလားမခတ်လို့မရဘူးအခုမိရမနဲ့မုန်းနေတယ်မောင်းနေပြစ်တင်ပြတယ်ဟုတ်လားပန်းသာနဲ့တော့ပူဇော်လို့မရဘူးကိုယ်ဟဲ့ကာယကံမြောက်ရဟုတ်လားအဲ့တော့ပြိဿအသက်ရှင်ခြင်းကံကောင်းအောင်လုပ်ပါကံအကောင်းဆိုတာပြိဿဘုဒ္ဓကံကောင်းတယ်ဘုဒ္ဓကံကောင်းတယ်ကံကောင်းနေတာမဟုတ်ဘူး။ဟောကံကောင်းနေတာတော့ကိုပဲ။ကိုကံကောင်းဖို့အတွက်ဘယ်သူလုပ်ရမလဲ။ကိုပဲလုပ်ရမယ်။ဟောဒီကနေ့ကျတော့သမီးလေးသူလည်းမှတ်သက်ထားတယ်။တတ်ထားဦးကြတော့သူ့ကံကိုသူပြင်လို့ရတယ်။ပြည့်ရဲ့။မသိဘူးဟုတ်လား။အဲ့ဒါလေးကိုပြောနေတယ်။ဒီနေ့အားလုံးသောဟောဒီဓမ္မသဘေဝိမံဆင်းရဲကြွားလာနေတို့ကဓမ္မပေါင်းတော်တော်နေအိမ်မှာသားငယ်ရဲ့သမီးငယ်ငယ်လေးတွေရှိနေမယ်မိငယ်ငယ်လေးတွေရှိနေမယ်ကိုသားသမီးမျိုးလေးတွေကိုတကယ်ချစ်တယ်တကယ်မြတ်လို့တယ်တကယ်ဆုံးမတဲ့ဆိုရင်ဟောမျိုးကလေးတွေလည်းပဲလူဘဝရောက်တာကပြည့်စုံကံကောင်းလို့ရောက်တာလားကံမကောင်းလို့ရောက်တာလားအတိတ်ကံကောင်းတာတော့သိကြမနေဘူးလားကျင့်သုံးကံကောင်းလို့ကြတော့ဒီမတ်သက်ထားဦးလေးဟာကိုယ်တိုင်ကံကိုပြင်လို့ရတယ်မပြည့်စုံသေးဘူးအမေပင်ခေါ်ရင်သာမယ်အမေပင်ကြွေးရင်သာမယ်အမေပင်သွားရင်နိုင်မယ်ဒီလောက်လေးပဲတည်တည်တဲ့ဒီကလေးရဲ့ဘဝကြတယ်ဟောဒီကလေးမိဘတွေဖြစ်ကြတယ်ဟုတ်လားဒီကလေးဖြစ်ကြတဲ့ပုံကိုယ်တွေကနေပြီးတော့သမီးလေးရဲ့ဘဝပြစ္ဆုတ်ပံကံအကောင်းကြီးရဖို့ရန်အတွက်ကံကိုရှင်းပေးလိုက်တဲ့ကံကိုပြင်ပေးလိုက်တဲ့ဝဲဆိုဒီတရားဝဲကပုံမှန်မသွားဘူးဒီတော့အာလုံးကိုသားသမီးကိုတကယ်ချစ်တယ်ကိုမျိုးကိုတကယ်ချစ်တယ်ဆိုချစ်ရရောက်ဖို့ရအတွက်ဒီကလေးလေးတွေမပြင်းသက်မတိသေးတဲ့ကုသိုလ်ကံတွေကိုမိဘနှမညီကိုမောင်နှမတွေကလည်းပြုပြင်ပေးရတယ်ဟုတ်လားအဲ့ဒါဘုရားဟောစစ်စစ်ဘုရားဟောလမ်းကြောင်းစစ်စစ်ဟုတ်လားဘယ်လိုလို့ဆိုတာနည်းနည်းလေးတော့ထည့်လိုက်ပါဒီနေ့ဘုရားဘာသာဝင်တွေလုပ်နေတဲ့အဲ့ဒီငွေနေ့ကုသိုလ်ဆိုတဲ့အဲဒီကလေးလေးတွေရဲ့ငွေလေးကိုမိဘနှမကပြင်ပေးတယ်ဆိုတဲ့ကုသိုလ်ကဟာမြတ်စွာဘုရားလက်ထက်ကလေးကရှိပြီးသားပဲဟုတ်လားဘုရားရှင်လက်ထက်တော်ကအာယုဝဒနာတို့သားဆိုတာပြောလိုက်ရင်တော်တော်များများဘာသာရေးနဲ့ရင်းနှီးတဲ့သူတွေသိတယ်အာယုဝဒနာတို့သားရဲ့ဇလာမိဘနှမကကိုယ်သားလေးကိုကံကောင်းအောင်လို့ကံကိုပြင်ပေးစောင့်ရှောက်ပေးတဲ့ဇလာပဲဟုတ်လားအဘေကလည်းပဲယသိလူတို့ကခွန်ကြီးလူတော်တော်မဟုတ်ဘူးနော်ယသိလူတော်ဟုတ်လားသူတို့ကတော့ယသိအကျင့်ကလည်းအာဟုဘောင်းတယ်ယသိကျင့်လိုက်တာတဲ့အဲ့ဒီယသိကနှစ်40လောက်ယသိဘွားနဲ့နေတိုင်းတဲ့အခါကျတော့သူ့မှာနှစ်40ဆက်ပြီးရထားနေပေါ့ဟုတ်လားယသိကနှစ်40ရထားတဲ့အခါကျတော့အချိန်ညာတဲ့အခါငါဒီဘွားတော့မပြောတော့ဘူးဒုထွက်မယ်ငါကျင့်ထားတဲ့အကျင့်တွေကိုတော့ငါပြန်ရောင်းစားရင်တော်တော်ရနိုင်ပြီဆိုဟောသူတို့ဘာသာနဲ့သူတို့ရဲ့ယုံကြည်မှုကြားထဲမှာကျင့်ထားတဲ့အကျင့်ကိုရောင်းစားလို့ရတယ်ခုခေတ်လိုပြောရင်ဝါဝရောင်းစားလို့ရတယ်ပေါ့ဗျာဟုတ်လားယတိရအဲ့တော့သူကျင့်လာတဲ့အကျင့်တွေကိုတတိတွေနဲ့ရောင်းလိုက်တာအောင်မယ်နွားအကောင်တရားနဲ့ပိုင်ဆိုင်နဲ့တတိဘဝကိုချက်ချင်းရသွားတယ်ဟုတ်လားကျွတ်တော့လည်းအဲ့လိုရောင်းလို့ရမယ်ဆိုတော့ဟုတ်ပြီဟုတ်လားယဟန်ဘဝမှာ20 23ဘဝရတယ်ကိုရင်ဘဝကိုနှစ်သားနဲ့ပေါင်းလိုက်လို့ရှိရင်30ကျော်ဆာဘက်ကနေဝင်မဲ့လို့ရှိရင်ဒါကမှရောင်းနေတော့ဟုတ်လားအဲ့တော့ယသိရသူရောင်းလို့ရတယ်အကျင့်ရောင်းလို့ရတယ်ဘုသူငွေကြည့်တယ်လူထွက်ပြီးတော့အိမ်တော်ပြုလိုက်တာပါဠိတရားငွေတယ်ဘုရားဘာသာတော့မဟုတ်ဘူးဖရာရဲ့အဆုံးအမကိုခံယူတဲ့ပုဂ္ဂိုလ်မဟုတ်ဘူးသို့တော်လည်းပဲသူနဲ့အတူတူရှင်းပေါ်ကျင့်ပါယသိကယသိဘဝမှာနေခဲ့တဲ့ပါဠိတရားရတော့ယသိဆိုတော့လည်းပဲလောကီဇန်အပင်ကြီးရကြတဲ့ပုဂ္ဂိုလ်တွေများတယ်ပုခိတပုဂ္ဂိုလ်တွေဒီတော့ပါဠိရဲ့မိဘနှမရဲ့သွားတော့အဖေရလည်းဥချအေးအသက်ရှင်ပါလိမ့်နာပြင်းပါလိမ့်ကျမ်းပါပါစီအမေကအူချာခဲ့အသက်ရှင်ပါလေနာကင်းပါလေကျမ်းပါပါစေဆုပေးပြီးတော့သူတို့သားလေးနဲ့အူချလိုက်တော့ယတိကဘာဆုမှမပေးတော့သူငယ်ချင်းယတိကဆုမပေးတော့တငယ်ချင်းလည်းဖြစ်နေတော့ဖာအရှင်းမရတပိတော်တို့နှစ်ယောက်ကျတော့အသက်ရှင်အနာကင်းကျမ်းပါပါစေဆုပေးပြီးတော့တပိတော်တို့သားလေးကျတော့ဘာလို့ဒီဆုမပေးတာလဲတပိတော်တို့ကမပေးရင်ဒီပါကတော့တပိတော်တို့သားလေးကိုဒီဆုပေးစမ်းပါလို့တောင်း
တော့ရတိယဇံမင်းကြီးနဲ့တကူနဲ့သိနေခါမင်းသားကစုပေးလေအသက်မရှိဘူးပါတဲ့နောက်ခုနှစ်ပြည့်မင်းသားလက်ဘလူးတောင်စားတာဆံရပြီးတော့အသက်သေးသေးနဲ့ဆုံးရှုံးနေပြီပြီးတော့မင်းသားကငါစုမပေးဘူးဆိုတော့ဟာရတိစိတ်ကူကဟာအရှင်မရဒါဆိုရင်တပည့်တော်သားလေးကနောက်ခုနှစ်ပြည့်သေတော့မှာပေါ့ဆိုတော့ကဲသာသမီသေမယ်ဆိုတော့မိကယဉ်နေမှာခံစားနိုင်တယ်ပဇာနဲ့ဒါအရှင်မြတ်ခင်ဟောတပည့်တို့ဘယ်လိုလုပ်ရင်ကောင်းမလဲဘယ်လိုလုပ်ရင်အသက်ရှင်ရှင်မလဲဆိုတော့ယတိကသိမှာဆိုတော့သူသိအသက်ရှင်အောင်လုပ်တယ်ဒီသူမှမရှိအေးငါတော့မတတ်နိုင်ဘူးကွာငါတို့နဲ့ဘာသာဝါဒအယူဝါဒမတူသောလည်းပဲသူအကျင့်နဲ့သူရှိပြီးတော့သူလည်းပဲတကောအိပ်ပြီးမှပြည့်စုံနေတဲ့ဘောဓမမြတ်စွာဘုရားရှိတာပဲမင်းသူ့သွားကြတော့ပြီးတော့မင်းရင်မေ့ကြည့်ပေါ့ဆိုဟာမတတ်နိုင်ဘူးငါတို့ဘာသာဟုတ်ဟုတ်မဟုတ်ငါတို့ကိုယ်ပဲလည်းဘုရားဟုတ်ဟုတ်မဟုတ်ဘာသာလေးတော့သိလို့မဖြစ်ဘူးဆိုပြီးတော့ယတိလူတို့လည်းမင်းအားကျောင်းတော်ကိုအရောက်သွားပြီးတော့မြတ်စွာဘုရားကိုဥချတယ်ဆိုတော့ကလည်းပဲအဘိမေဥချတဲ့အခါကျတော့အသက်ရှိနာကျင်ကျမ်းမာပါလေဆုပေးတယ်ဒါလေးကျတော့ဆုမပေးဘူးအဲ့တော့ယတိလူတို့ကလည်းသုံးသောအတိုင်းပြီးတယ်ဘုရားလည်းသုံးသောအတိုင်းပြန်ပြောတဲ့အခါကျတော့ဟာမြတ်စွာဘုရားကအေးဘင်းကငါဘုရားခိုင်းတဲ့အတိုင်းလုပ်မယ်ဆိုရင်တော့မင်းသားကြီးဟာအသက်ရှင်ခွင့်ရနိုင်တယ်ပြန်တော့လေလုပ်ပါမယ်ဗျာအရှင်မြတ်ခိုင်းနေတယ်လုပ်ပါမယ်ပြောတာပြောပါခင်ဗျာဆိုတော့သာသောကတ်လာတော့ပြိဿရေဃောရမရေဃောရမဟုတ်တာငုံတာလေခွင်းနိုင်နေရဲ့မိသားရဲ့မေတ္တာအဲ့ဒီနေရာမှာတစ်ခွက်ယူလို့ရတယ်ဟုတ်လားကိုသားလေးအသက်ရှင်ဝင်ရမယ်ဆိုရကြကြတော့မိမိတို့ရဲ့အယူဝါဒမတူတဲ့ဃောရမမြတ်စွာဘုရားရဲ့အထံတော်မှာတော့မှဒုတုပ်ပြီးတော့လက်အုပ်ချင်းပြီးတော့အသက်ရှင်ဝင်ရမယ်အဲ့တော့နိခံလို့လာရပြီဒီတော့ဒီကံနဲ့မြတ်စွာဘုရားဩဝါဒနားထောင်လိုက်တော့အေးမိအိမ်ရှင်မှာမန္တတ်ထို့မန္တအလင်းမှာခုခေတ်လိုပြောရင်ခရင်တလုံးချမိသားလေးကိုအဲ့ပေါ်မှာနေခိုင်းပါတဲ့9ရက်လုံးလို့ဒီပေါ်မှာပဲနေဒီပေါ်မှာပဲစားဒီပေါ်မှာပဲအိတ်အေးအဲ့ဒီဘေးပတ်မဲ့လင်းမှာငါဘုရားကနေပြီးတော့တန်ခါတော့အရှင်မြတ်ကြီးလှုပ်ပြီးနေသူ့ကိုဝိုင်းရံပြီးတော့အယံတာအန္တရာယ်ကင်းနေပရိသယဒေသနာလေးနဲ့ရုတ်ဖတ်ပူဇော်ပြီးမယ်ဆိုစီမံလိုက်တာယနေ့လေအိမ်ညာအများစီမံပြီးတော့မြတ်စွာဘုရားကတန်ခါတော်အရှင်မြတ်ကြီးလှုပ်ပြီးခေါင်းရလုံးလုံးဒီသားလေးကိုဝိုင်းရံပြီးတော့ပရိသယဒေသနာတွေရုပ်ွားပေးလိုက်တာခေါင်းရပြည့်တဲ့နေ့ကျတော့စားခွင့်ရထားတဲ့ဘလူကလည်းဗိမာန်ကနေထွက်ဟာဟာဒီနေ့တော့ငါလူသားစားရမယ်နဲ့သားကတော့လူလူဖက်ဖက်လက်လက်ညီညီငယ်ငယ်ဒီသားလေးကစားခွင့်ရအောင်ပဲဆိုပြီးတော့ဝမ်းသာအားရနေထွက်တာအဲ့ဒီမှာထူးခြားတာကလည်းဒီနဲ့ကလည်းပဲခொနည်းရပြည့်တဲ့နေ့အတိပဲဒီနဲ့ဘလူးကစားခွင့်ရှိတယ်။ခொနည်းကြော်သွားရင်သူ့ပါမျက်ကကုံသွားလို့စားခွင့်မရှိဘူး။ဟုတ်လား။ဒီတော့မြတ်စွာဘုရားကရွတ်ခိုင်းတဲ့တန်ခါးတွေနဲ့ရွတ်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 တန်ခါးတော့အရှင်မြတ်ကြီးပရိသေအဒေသနာရွတ်လို့ခொနည်းပြည့်တဲ့နေ့ကျရှင်တော်မြတ်ဘုရားကကိုယ်တိုင်ကြွပြီးတော့ရွတ်အောင်။ဒီတော့တန်ခါးတော့အရှင်မြတ်ကြီးခொနည်းတိုင်နဲ့ပရိသေအတွေနဲ့ရွတ်ပွားပူဇော်နေတဲ့အတွက်ခொနည်းသားလေးမှာအန္တရာယ်ကသာဝေစာပြုလာပြီခொနည်းရပြည့်တဲ့အချင်းရှင်တော်မြတ်ဘုရားကိုယ်တိုင်ကြွလာတဲ့အခါကျတော့မြတ်စွာဘုရားကြွပြီဆိုရင်တခါနဲ့တလောကလုံးမှာရှိကြတဲ့လူ့တပြမတ်တတော်ဟာအကုန်လုံးကြားသမျှသိသမျှလူလားဘုရားတော်ဒီနေ့တရားဟောတော်မင်းတရားနာအောင်တွားကြအောင်တွားကြအောင်ဆိုပြီးတော့တရားနာဖို့ရင်တွားကြတဲ့အခါတရားမြတ်မတ်တေဝါရီအဲ့ဒီယသိလူတွဲရဲ့အိမ်မှာတရားနာလာလိုက်တာတကူကြီးတဲ့နတ်ဒီနာတော့နောက်နဲ့တကူနေတဲ့နတ်ဒီနောက်ဆုံးနောက်ဆုံးနောက်ဆုံးဆုတ်သွားလိုက်တယ်။နတ်ပရိသတ်ကြီးကစัจ java လာတိုင်းဆုံးလာပြီးအချိန်ရောက်သွားတော့ခုနကဘလူးလည်းပဲစားမယ်ဆိုပြီးတော့သူ့ဗိမာန်ကထွက်လာတယ်ဟာရှင်းပါပရိသတ်ကြီးများလာပြီလားဗာမင်းလုပ်နေကြတာတော့ဘောနောက်တော့မှပရိသတ်သူ့ရှေ့ကတကူကြီးတဲ့နတ်ဒီကြီးပဲဆိုသူရှေ့တိုးလို့ဘုံမရအဲ့ဒီမှာလက်ဟိုယတိလူတို့အိမ်ကိုနာဖို့နေနေတာဒီနတ်ပရိသတ်ကိုရှေ့မတွန်းနိုင်တာနဲ့ခြေပြက်လက်ပြက်နေတယ်ဘလူစိတ်ပြက်ပြီးတော့တခါငါသွားပြီငါဗာမင်းတော့ကုန်ပြီစားကြရမရှိဘူးနောက်ရောက်လာတဲ့ဥက္ကဋ္ဌဆိုအဟုတ်ပါဘူးဟာစားကြရတော့ကုန်ပြီရှေ့ရဟာစားကြရတော့ကုန်ပြီရှေ့ရလက်တွေပိတ်ထားတာငါရှေ့တက်လို့မရဘူးဆိုတော့အဲ့ဒီမှာဘုရားကလည်းပရိသတ်ကြီးရွတ်ပွားရွတ်ပွားရွတ်ပွားလိုက်တော့ညာတော်နဲ့ရှင်ညာတော်နဲ့ပြည့်တယ်ဩဘလူသူ့ပါမဲ့ကုံသွားပြီသူ့တတန်ကုံသွားပြီကိုဟာကိုရှာစားတော့သူများဟာတော့ဒီကောင်စားခွင့်မရှိတော့ဘူးဆိုပြီးဟောလာမြတ်စွာဘုရားကညံတော်နဲ့တိလိုက်တဲ့အချိန်ကျတော့မှခုနကပြောတဲ့ယသိလူတို့လည်းမရဘူးကဲမင်းတို့သားလေးခொနည်းရဲ့အတွင်သေမယ်လို့ဆိုတော်လည်းပဲတန်ခါတော်ရှင်မြတ်ကြီးကအန္တရာယ်ကင်းပြီးဘုရားဒေသနာလေးနဲ့ရွတ်ပွားပြီးတော့ငါဘုရားကိုယ်တိုင်ကြွရောက်ပြီးတော့ရွတ်ပွားလိုက်တာ
ပရိတရားရဲ့အရာအတားကြောင့်စွာအားရရပါတယ်။သမာဓိဝတ်နတ်တွေရဲ့တရားနာဆောက်ရှောက်ပြီးတဲ့အတွက်ဘိက္ခာနတ်ဖြစ်တဲ့ဘလူလည်းပဲစားမရှိတော့ဘူး။ဒါကြောင့်ခொနည်းရဲ့အတွင်သေမဲ့ဘေးကလွတ်ပြီးတော့အာယုဝတ္တနာသဒ္ဒုသာအသက်120ရှိတဲ့သားလေးဖြစ်သွားပြီဆိုမြတ်စွာဘုရားကအဲ့ဒီမှာချီးမြှောက်ခဲ့တယ်။ဟုတ်လား။ပြီးတော့ဒီကလေးလေးကိုကြည့်ရင်ဒီကလေးလေးဟာသူ့ကိုယ်တော်ကံကိုသူ့ကိုယ်တိုင်ပြင်ရတာကမိဘသမားကပြင်ပေးတာ။မိဘသမားကပြင်ပေးတာ။ပြီးတော့အသက်ရှင်ခွင့်ရပါတယ်ဒီကလေးလေးတစ်ပြေးပြေးနဲ့ကြီးလာတော့ဇေတောရွှေချောင်းထဲမှာအသက်ဆယ်ချောင်းနဲ့အရွယ်လေးနဲ့နားပြီးတော့ဆော့ကစားနေတဲ့အခါညာတော်ရေကကြည့်ပြီးအော်ကြည်လား။အရင်တုန်းကခொနည်းရပြင်ရင်ဘလူသားရဲ့ဘေးနဲ့သင်ရမယ်ဟောဒီကလေးလေးရှင်တော်မြတ်ဘုရားရဲ့မေတ္တာတော်ကရုဏာတော်အနန္တလည်းပရိတ္တယဒေသနာရွတ်ပွားဖို့စီစဉ်လို့အန္တရာယ်ကင်းအောင်ဖန်တီးလိုက်တာဒီကောင်လေးငယ်ငယ်သေမလို့ဘလူစားခံရမလို့ဘုရားကယ်လို့ဟိဆိုတဲ့အကြောင်းသံဃာတော်အရှင်မြတ်ကြီးစုယုံပြီးတော့ပြောနေတဲ့အချင်းမြတ်စွာဘုရားကကြွလာတယ်ဟဲ့ရှင်သားတို့ဘာကိစ္စပြောနေတာလဲဘာလာပါဒီကလေးလေးရဲ့ငယ်ငယ်တုန်းကကံမကောင်းတာကိုကံကောင်းအောင်ပရိတရားနဲ့ကာကွယ်ရင်းနဲ့မြတ်စွာဘုရားကဲခဲ့တဲ့အကြောင်းကိုပြောနေကြတာပါဆိုတော့အဲ့ဒီမှာမြတ်စွာဘုရားကမိန့်လိုက်တယ်ရှင်းသားလို့တဲ့မိမိကအသက်ဒီနာသိက္ခာသမာဓိသိက္ခာပညာသိက္ခာအပြင်ကြီးမြတ်တဲ့ပုဂ္ဂိုလ်ကိုနေ့စဉ်နေရာအမြဲမပြတ်သိက္ခာကိုဝင်နေတဲ့ပုဂ္ဂိုလ်မှန်ရင်တဲ့ဟောဒီကလေးလေးမှာမဟုတ်ပါဘူးကိုယ်ဝင်သိက္ခာတဲ့ပုဂ္ဂိုလ်တိုင်းပုဂ္ဂိုလ်တိုင်းအာယုအသက်ရှိခြင်းဝန်သောအစင်သာခြင်းဒုက္ခကြောင့်ချမ်းသာခြင်းဘလံခွန်အပ္ပနာပြည့်စုံအောင်ချမ်းသာခြင်းဆိုရဲသုဒုသုမြတ်ကိုမုတ်ချမသွေရပြီလိမ့်မယ်။အဲဒီမှာအာယုဝဒနာသတ္တသားကိုအကြောင်းပြုပြီးတော့အသက်သိက္ခာဂုံဝါအပြည့်ရှင်းမြတ်ခြင်းဖရာယဟန်စသည့်ကုရောကောင်းတွေကိုအမြဲမပြတ်ကိုးကွယ်စိတ်ကတဲ့ပုဂ္ဂိုလ်သည်အဖြစ်တည်းဆိုရင်အသက်ရှိခြင်းအစင်းလာခြင်းကိုချမ်းသာစိတ်ချမ်းသာခြင်းနဲ့ခေါ်ပလပြည့်စုံအောင်ချမ်းသာခြင်းဆိုတဲ့သုဒ္ဓဆုံးမြတ်မုတ်ချရတယ်လို့မြတ်စွာဘုရားအဲဒီမှာမင်ကြားတော်မူပါလေဟုတ်လားဒါကြောင့်ဘဂဝါဟဥရဲ့အမိလေးဘာမြောက်တော့ပေါ့ဘာကြောင့်ဩငါတို့ဒီကနေ့ငါတို့ရဲ့သမိယရဏလေးရဲ့အနာဂတ်ဘဝမှာချမ်းသာချမ်းသာကြည့်စုံတဲ့ဘဝလေးမြေသာသနာပြုနိုင်ဖို့ရန်ရည်တံပြီးတော့တရားအလို့ရေလို့ရတဲ့မွေးလေးလက်ဆောင်လေးပေးလိုက်တဲ့ငါတို့ရဲ့လုံလန်းသည်ရှင်တော်မြတ်ဗျာမိန့်ကြလိုက်တဲ့အသက်ရှိကြောင်းကံအကောင်းကိုလည်းပင်ဆူဆောင်းရရောက်တဲ့ရှင်တော်မြတ်ဗျာမိန့်ကြခဲ့တဲ့ဆက်ကြောင်းဒီအတိုင်းလေးပဲဒီကနေ့အတိတ်ကမကောင်းတဲ့အကုသိုလ်ကံတွေပိုင်နေတဲ့ကံအကောင်းလေးနဲ့ပြင်ပေးလိုက်ပြီးပြစ္ဆုတ်ဘာသာကောင်းတွေရလိုက်တဲ့အတွက်ကြောင့်အနာဂတ်မှာလည်းအကျိုးကောင်းတွေငါတို့ရလိမ့်မယ်လို့စိတ်ထဲမှာဝမ်းမြောက်နိုင်ပါပြီ။ဟုတ်လား။ဒါတော့အာလုံးမိဘတွေပြောလို့လာတာအခုကလေးလေးလိုပဲကိုသားလေးတွေသမီးလေးတွေကိုယ်တိုင်ရတရားရှင်နိုင်ရင်ကိုယ်တိုင်တရားနာနိုင်ခင်ဗျားတို့ကိုယ့်ကိုယ်ကိုပြန်ပြီးတော့စိတ်ထဲမှာပြောရတာလည်းအစင်မပြေ၊လုံရတာလည်းအစင်မပြေ၊နှလုံးထိုးလည်းမပေါက်၊သုံးလုံးလည်းမပေါက်၊တစ်လုံးကြတော့လည်းနိုင်နေကြမှန်ယူတော့သေချာသွားတယ်ကွာ။ဒီတော့ကံတော့မကောင်းမှုရှင်နေဆိုပြီးတော့ပြိဿဖျားစီသွားလာဗေဒင်ဆရာကြီးသွား။ဗေဒင်ဆရာလည်းသဘောပေါက်တာမင်းဖြစ်ကောင်းနေတယ်ကွာ။မင်းကံလမ်းကြောင်းကပြက်နေကြတော့မင်းကံလမ်းကြောင်းကပြက်ရင်ပြက်တာငါကံလမ်းကြောင်းကကြောက်ခဲပဲပေါ်နေမှာမရှိတော့ဟုတ်လား။အဲ့တော့ဗေဒင်စရာယရေယျချိန်ခိုင်းရင်ကိုယ်ကံကိုပြင်တဲ့အနေနဲ့မချေဘူးလားပြောလို့လားကလူကြီးဆိုရင်အသိဉာဏ်ရလာကိုယ်ကုသိုလ်ကံကိုကောင်းအောင်ကိုပြင်တတ်ပြီမယ်ကလေးလေးတွေကြတော့ကံကောင်းတာကံမကောင်းတာသိပါမလားဒီဒါကြောင့်ဒီကနေ့မွေးမိရှင်လေးရဲ့မိဘတွေတကယ်ဝမ်းမြောက်ဖို့ကောင်းတယ်လို့တကယ်လည်းပဲကျန်တဲ့လူတွေအတူခိုးခိုးကောင်းပါလေဟုတ်လားအေးကျုပ်အသက်ကလေးရဲ့ရှင်ပြည်ကအခုမှကံတစ်ခုပဲပြည်တယ်တော်ပြီတော့ဆောင်းထာဝရအလုံးစုံသောဒုရဂါမပေါင်းသူတော်ကောင်းကြီးမိမိတို့ရဲ့သာသမီမိလေးကိုတကယ်အသက်ရှင်အနာကင်းကျန်းမာခြင်းနဲ့ပြည့်စုံနေတယ်ဆိုရင်တန်တော်ကြီးဟောတဲ့ဘဝကလည်းမှသွားပြီးတော့ကျွေးယုံနဲ့အချိန်ကြီးမကုန်ပါနဲ့ကျုပ်တို့ကလည်းပြင်ပြီးတော့ခန္ဓာမျိုးလေးကိုလောက်ကြပါဦးဒီတဲ့ကံကောင်းရင်ဘဝကလည်းဝန်းမ်းပဲ့လဲကြောက်နေပါလေဟုတ်လားဘာဖြစ်လို့လဲပြင်လို့ရတယ်အဘမလေးကတတိယအနိဒိညာနာလားဘာငါလည်းပြင်မလားဘာစတော့လဲကြိုက်တဲ့နေရာခေါ်ကြွလို့ရပါလေအဲ့ဒါဆိုတော့ကံပူကောင်းပါဘော
ဒီလောက်လည်းတော့ဒါပြိတ်မပြည့်ဆုံးနောက်ထပ်ပြည့်ဆုံးရင်တော့အဲ့ဒါကံကောင်းရင်ဆက်ပင်လို့ရသေးတယ်ဟုတ်လားဒီတော့အသက်ရှိရင်နံပါတ်1ဘာကိုကောင်းအောင်လုပ်ရမလဲကံကောင်းအောင်လုပ်ရနံပါတ်2ကမိစ္ဆာစိတ်ကိုဖြူအောင်ထားရမယ်အသက်ရှိခြင်းတဲ့သူကကံပြီးရင်စိတ်စိတ်ကစိတ်ကဘာစိတ်လဲဘာစိတ်လဲကုသိုလ်စိတ်နဲ့အကုသိုလ်စိတ်မျိုးမရှိဘူးဘာစိတ်လဲအကုသိုလ်စိတ်ကအသက်ရှိပါ့မယ်လောဘရဲ့ဒေါသရဲ့မောဟရဲ့မာနရဲ့ပြိတ္တရဲ့အဲ့ဒါအကုသိုလ်တရားလားကုသိုလ်တရားလားစိတ်ကိုညှဉ်းနှွမ်းနေတဲ့တရားလားဖြူစင်နေတဲ့တရားလားညှဉ်းနှွမ်းနေတဲ့တရားကဲသိတဲ့လောဘဒေါသမောဟမာနပုထုဇဉ်တိုင်းမှာမပါတဲ့လူရှိတယ်သူလည်းလည်းမရှိဘူးလားသို့တော်ပြိတ္တဒီအရကမှာဒီလောဘဒေါသမောဟပါနေရောအရှင်ပြေပါမလားလူရင်လူတိုက်တယ်ရတိုင်းတဲ့အရာပေါ်မှာလောဘဖြစ်နေအဲ့ဒါကုသုဇဉ်တရားအတွက်မလွန်ကဲရပါဘူးမရတဲ့မရတိုက်တဲ့လောဘအပေါ်မှာသွားပြီးတော့လွန်ကဲနိုင်တဲ့အခါကျတော့လောဘကြီးအာတိတဲ့အခါကျတော့ဖြစ်ချင်တာမဖြစ်ရခြင်းလားမရရင်ပြိဿကြီးကိုဖြစ်ချင်တာမဖြစ်ရတော့ကျေနပ်သလားဟောမကျေနပ်ဘူးပြန်လာလို့ဘုရားတို့ဖြစ်နေတာလည်းဖြစ်နေတာလားမဖြစ်နေတာလည်းဖြစ်နေရတယ်။ဖြစ်ပြချင်တာမပြည့်စုံဘူး။ပြတ်တာမပြတ်ဘူး။အဲကျေးဆောင်နေတာ။ဟာကဲပြတ်ချင်တယ်မပြတ်ချင်တယ်ပြီးပြတ်သွားတော့ခင်ဗျားတို့ဘာပြောလဲ။ဘောဘာဒီကောကောင်းခန်းရှိသေးတယ်ဟုတ်လား။ဟမ်လာရည်ကြံရင်တော့လည်းပြက်တယ်ပဲပြက်တယ်နေကြတော့လည်းပြက်တာပဲတို့ကနှစ်ခါပေါင်းတော့နှစ်ပြက်ပဲရတယ်နှစ်ခါလာတယ်ဆိုမရှိဘူးပြောတာကြားဘူးတာပါဟုတ်လားအဲ့တော့ပြိဿာကိုဖြစ်ချင်တာမဖြစ်ရရင်လောဘကနှိမ့်ဆက်လာတော့အဲ့ဒီလောဘနောက်မှာဒေါသကခေါ်စရာလိုလားမလိုဘူးလောဘဖြစ်တဲ့အချိန်ဒေါသဖြစ်တဲ့အချိန်နဲ့လောဘဒေါသမဖြစ်တဲ့အချိန်ပြိဿာအခုခင်ဗျားတို့ကြည့်ကိုယ့်ကိုယ်ကိုမြင်ရင်နောက်တစ်ခါတရားဝဲသွားမှန်လေးနေပြီလားလေတရားနာတဲ့အချိန်ဒေါသဖြစ်တယ်ဖြစ်ပါဘူးဒေါသဖြစ်တယ်ဖြစ်ပါဘူးအဲ့ဒီအချိန်မှန်းနေကြည့်ပင်ကိုအလှပေါ်တာအဲ့ဒီအချိန်နဲ့ရှိတယ်ဟုတ်တချို့ကပြောတယ်ပင်ကိုအလှအမှန်ကိုကြည့်ရင်အိယာရာမှကြည့်တယ်အိယာရာမျက်နှာမပေါ်တော့ဘူးပင်ကိုအလှအမှန်ကြည့်ရင်တရားနာတဲ့အချိန်မှန်လေးကြည့်တာဟုတ်လားဒီတရားများများပေါ်ပြောတဲ့ဘုန်းကြီးတွေကိုတော့မှလှအောင်မဟုတ်လားဂျီနောပြီးတော့ကိုယ့်ကိုပချစ်ကြည့်ပဲနေရတတ်ပြတ်ပြန်ဟုတ်လားဟုတ်လားအဲ့တော့ပြိဿအဲ့ဒီအချိန်မှာလောဘဒေါသမရှိတဲ့မျက်နှာကိုကြည့်ပြီးလို့ရှိရင်အိမ်ပြန်ရောက်မိပြန်နေတာတွေ့လို့ရှိရင်ဒေါသဖြစ်တဲ့အချိန်ကိုယ်မျက်နှာကိုမှန်ပြန်ကြည့်ဟုတ်လားအဲ့ဒီမှာတချို့ဆိုးတဲ့မျက်နှာပါအောင်မယ်ဟုတ်လားဒါအောင်တရားပွဲလာတဲ့အချိန်တော့မပါပါဘူးဥပမာမင်္ဂလာဆောင်သွားမယ်အခမ်းအနားသွားမယ်ရိုးရိုးမပြင်းဘူးနှကန်းကနှကန်းကြီးဆိုးပြီးဘေးကနေဘောင်ကွတ်ထားတယ်ဟုတ်လားနှကန်းလည်းဘောင်ကွတ်ထားတယ်မျက်လုံးကလည်းဟိုဘာခေါ်လဲမင်းမင်းကြီးတွေရှေ့ပေါ်နဲ့ဆိုးထားတယ်ဟုတ်လားကောင်းပါလေချူနေတဲ့သဘင်သဘာဝအတိုင်းထားပါလားမထားဘူးတခါလဲစိုးစိမ့်စိုးထားတော့လားသွားတာဒီကမှမီးရလည်းပြက်ကားလည်းပြက်ဘာမှမပြောသွားပါပြီဒီအခါကတော့သွားမလို့ရှင်းလာတော့ဒီမှာဟိုကောင်းစားလာရင်ဒေါသကြီးဆိုတော့ချွေးတရားထွက်လာချွေးရထွက်တော့ခေါင်းနေမှုတော့နဘူးနေမှုခေါင်းမှတက်ချွတ်ခေါင်းကချွေးရခစီကြတော့အရှိအောင်မဟုတ်အမေဟာချွေးရနဘူးပေါ်စီကြတော့အမေအောင်စီတယ်မျက်လုံးကလည်းဒေါသကတော့ဟိုဘုတ်ဒီဘုတ်နဲ့မျက်နှာခုနမဲမဲတယ်ဟိုပြန်ဒီပြန်နှခမ်းမောင်ကုတ်ထားတာနဲ့တင်းလာတဲ့အခါကျပြိဿအဲ့ဒီကိုကိုကြီးဟုတ်လားဘာရုပ်ပေါက်နေလဲဒေါသထွက်လာပြီဆိုရင်ပြိဿကိုကိုကိုလူစင်စင်ကဘလူရုပ်ပေါက်မသွားဘူးလားမင်းမင်းကြည့်နေပြိဿအလွန်ချူတဲ့မျက်နှာဒေါသထွက်လာပြီဆိုရင်ရင်းဆက်ပြီးတော့မင်းမောင်ပြီးတော့ဘယ်လိုစက်နေရှိသေးလဲဒါကမျက်နှာမှာပေါ်လာပြိဿအဲ့ဒီမျက်နှာမှာပေါ်လာတဲ့ရုပ်ဆိုးသွားမှုရုပ်ပြောင်းသွားမှုဒီတလုံးသွေးကလည်းမဆဘူးလားဟောဟိုဒီစပြုတ်လိုက်တဲ့တလုံးသွေးရောအဲ့ချိန်ကျတော့ဖြူသေးရတယ်အေးဒါကြောင့်ဒေါသစိတ်အားကြီးသွားတဲ့အခါကျတော့ပြိဿကြီးမောဟတွေကလည်းမှားပွီးအဖေရဲ့အမေရဲ့ဆရာရဲ့ဘုန်းကြီးရဲ့ခင်ဗျားရဲ့နားမလည်တော့ဘူးကိုဖြစ်ချင်တာမဖြစ်ရတဲ့လောဘကလည်းအခြေခံသွားလိုက်တာဒေါသတွေပေါ်လာပြီးမောဟတွေဖုံးလန်းသွားပြီးမာနတွေထောင်သွားပြီးဆိုတဲ့အခါကျတော့ပြိဿကမှားပြီးရင်မှားရင်မှားလိုက်တာတခါတလေတချို့ကြားမှုတယ်မလားဒေါသဖြစ်လုံးလုံးနှလုံးသွေးကြောရက်သေးသွားတာမကြမ်းဘူးဟောဒေါသဖြစ်လုံးလုံးအုံနောက်ကြောပြတ်သွားတာမကြမ်းဘူးအဲ့ဒါကြောင့်ပြိဿကလောဘဒေါသမောဟမာနဆိုတာပုထုဇဉ်တိုင်းရှိတယ်သို့တော်လည်းပဲလွန်ကဲသွားရင်အသက်ကိုတူစီသလားရှိသေးတယ်
သူသိတဲ့ကဦးဇေလို့ရဲ့အတိုင်းဝိုင်းထဲမှာဒါဦးဇေတရားဟောတဲ့ချက်နဲ့ပြောတယ်ဦးဇေကလည်းလူရတာအညာသာမဲမဲမောင်မောင်ဟုတ်လားအဲ့လိုမပြောပါဘူးဖြူဖြူချောချောညူညူချောချောဟုတ်လားအဲ့တော့ဘယ်လိုလဲကျွန်းတို့ဟိုဘောမွေးစားထားတဲ့အမေရဲ့အကောပေါ့လေဒီလိုလို့ဆိုတော့အကောမတွေ့တော့ပြန်လာတော့မေးလိုက်တော့ဆုံးသွားပြီဟာမဖြစ်လို့ဆုံးဘူးအင်းပြောရရင်တော့ဒေါသကြောင့်ပေါ့ဘာဖြစ်လာလို့ပြောပါဦးဟုတ်ပါအိမ်ဒီဘက်အိမ်ကျင်းတာဟိုဘက်အိမ်ကဒဇမိတ်ကကိုယ့်အိမ်ဒဇမိတ်ကိုလာတိုက်တယ်ဆိုပြီးတော့ငင်းရခုန်ရရတာနဲ့ဒေါသဖြစ်ပြီးတော့တက်သွားပြီးတော့အသက်ပါပါသွားတာ။ကဲပြန်လိုက်ဒေါသကလွတ်ထွက်လိုက်ပြီဆိုရင်အသက်တူချောင်းသာရှိချောင်းသာ။ဒီဒါကြောင့်အာလံဒုဒရာဓမ္မနေနံပါတ်1အသက်ရှိခြင်းနဲ့အကြောင်းရင်းအသက်ရှိဖို့ရန်အတွက်ဆိုရင်ကိုယ်စိတ်ကိုလောဘဒေါသမောဟမာနနင်းနိုင်ကြမြနင်းအောင်ဆောင်ရှောက်ပါဟုတ်လားမလိုလားတဲ့လောဘတွေမထားပါနဲ့မဖြစ်တဲ့လေဒေါသတွေစိတ်ကိုလွန်ပြီးတော့မဖြစ်ပါနဲ့လောဘနဲ့ဒေါသရောက်လာပြီဆိုရင်မောဟကလည်းဖုံးလွှမ်းသွားတဲ့အခါအမှန်အမှန်အကောင်အဆုံးဆရာသမားမိဘဖယားတရားသံဃာဘာမှမဆွေးနွေးနဲ့အကုန်လုံးကိုပြင်းမှမိတတ်ပါလေဟုတ်လားဒါကြောင့်အသက်ရှိဖို့ရန်အတွက်နောက်ထပ်လိုရမှာကစိတ်ကိုဖြူအောင်လောဘဒေါသမောဟမာနနှင်းအောင်ဆင်းရဲမှရှုမှတ်ပါ ဝါများပါ ဟုတ်လား ဒီညာလေးမှာလောဘကိုမြတ်စွာဘုရားရဲ့ဖော်တဲ့တရားအတိုင်းတတ်သွားတဲ့ဘုလကရှင်သာဆုံးဘုရားကြီးရဲ့ဒုတိယမိန့်တဲ့အကြောင်းအရှင်ဘုရားနဲ့ဒီစိတ်ဟာအာအာရရရှိရင်ကောင်းတဲ့ဘုံမှာသိမပြောဘူးနဲ့မကောင်းတဲ့ဘုံမှာသိပြောတာဒီတော့တပည့်တော်စိတ်ကိုလည်းပဲဖြူအောင်ဘယ်လိုထားရလဲဆိုချင်းကြီးတွေသူတို့လက်ဆောင်ရတာနဲ့ချင်းကြီးတွေဆရာတော်ကြီးလာလာကတ်တာမဟုတ်လား။ဒါဆရာတော်ကကတ်လို့ရှိရင်ဆရာတော်ကနေအကတ်နဲ့ခံတယ်။အကတ်ခံတာတော့ဘလို့အကတ်ခံလဲဆိုရင်လည်းတပည့်တော်ကတန်ခတ်တာဒီမှာတန်လာတော်ကရှင်မယူဖြူထားမှာကြီးလို့ပဲအကတ်ခံတယ်။ဆရာတော်ဘုရားကြီးကိုသူ့တယ်ဆိုတဲ့စိတ်တပည့်တော်မရှိဘူး။အဲတော့တပည့်တော်ကလက်လာပါကိုရကြတဲ့ကအကတ်ခံတဲ့ကတန်လာအတွက်ပဲရှင်မအကတ်ခံတော့စအလူခံလို့ရလဲငါဟာမဟုတ်ဘူးဆိုတဲ့ခံယူချက်ကရှိပြီးသားပြိတ္တပြတ္တနာတက်တယ်ဆိုတာငါဟာဒီကနေတက်တာပဲမဟုတ်ဘူးလားငါအိမ်ငါစိတ်ငါရွှေငါဝေငါတိုင်ငါကားဆိုတဲ့ငါရင်းညာလာတဲ့အခါပြိတ္တရဲ့ခုနကပြောသလိုငါအိမ်လေးကိုဟိုဘက်အိမ်ငါမှန်တကားလေးတစ်ချက်ပွင့်အောင်လုပ်လိုက်တော့ငါဒေါသကြီးမလာဘူးလားဒါလေအဲ့ဒါဒေါသကတာမန်ဒေါသရှိတယ်လို့အောင်မလီသူတို့ကလည်းလုပ်ကြည့်တယ်ငါတို့ကဘယ်လိုစားမလို့လဲငါတို့ကအခုရမတာဥက္ကဋ္ဌဖြစ်နေတာကိုမသိဘူးဆက်ပါအငယ်ဟာမာနတက်လာကျုပ်ကမှမပြောတော့ရောင်းတော့တော့ပြောတာရှစ်တက်ကမတက်ဘူးဟုတ်လားဟုတ်လားအဲ့တော့မင်းကပြောလို့လာတာအဲ့ဒီလိုအာကိုလေးတစ်ခုရှိပြီဆိုရင်မာနလေးတစ်ထောင်ထောင်နဲ့ငင်းငင်းရံရံပြရမယ်ဟာတော့မှပြိဿခိုရောက်ဒီရောက်မရောက်ဘူးလားအဲ့တော့ခိုရောက်ဒီရောက်ဟိုပြန်ဒီပြန်မယ်တော့ပြိဿခိုပေးဒီပေးပြီးတော့ဟိုကုန်ဒီကုန်ကုန်တာပေါ့ဟုတ်လားအဲ့တော့ငင်းငင်းရံရံပြရင်ပြရမယ်ပြိဿကိုမာနလေးကြောင့်ပြဿနာကြီးရှုပ်တာတော့မရှိဘူးလားဒီကကြောင့်အဲ့ဒါဘာစရတယ်ဆိုခုနကပြောတယ်ငါစင်ငါရွှေငါဝေငါတိုင်ငါသာငါသီးသတိဖြင့်ငါလေရှိကားလေအကုန်တထားလေအခါကြောတော့ငါဟာကြည့်တဲ့အခါကြတော့ငါမခံနိုင်နဲ့ဒေါသလေးဖြစ်လာတတ်တယ်ဒါဆိုတော့ဘုရားကြီးကငါဟာမဟုတ်ဘူးဆိုတဲ့အသိဟာအကတ်ခံကြတဲ့ကတပည့်တော်ခံယူပြီးတာတဲ့ကဲမကောင်းဘူးလားပုထုဇဉ်နဲ့ပြိဿရလာတဲ့ပိုင်ဆိုင်လာတဲ့ပစ္စည်းလေးရတော့ကိုယ်ပဲဖြစ်ဖြစ်သူပဲဖြစ်ဖြစ်ပိုင်ဆိုင်ခွင့်ကိုမပြောဘူးလားတိုးတော့အဲ့ဒီပုံမှာပြိဿရင်အာကြည့်ပြီးတော့ဆွဲဆွဲလန်းလန်းတက်တက်မမထားရင်ဒီပစ္စည်းဥစ္စာတွေကဒီမိရဲ့မင်းရဲ့ဟောတာသခိုးရဲ့မချစ်မနစ်တဲ့သားစုသမီးစုအမွေခံစိုးရဲ့ဒီ၅မျိုးနဲ့အမြဲတမ်းနှောက်ယှက်ဖြည့်ဆည်းမခံရဘူးလားကဲဆူနာမီရန်ကုန်မြို့မှာကြောက်စရာလိုတယ်လားမီးအန္တရာယ်လည်းပဲပြိဿစုပေါင်းညီညာကာကွယ်မလုပ်ဘူးလားရေရမီးသခိုးအန္တရာယ်လွတ်တယ်လားလက်ရည်စလို့ပါမသာအောင်လားမချင်းမနစ်တဲ့အမွေနံစိုးပါလားမပါဘူးအိမ်မှာတယောက်တော့သာသူသမီးစိုးဘိန်းမဆာသခိုးရှိကြပါလားပြိဿတအိမ်လုံးပုံဖတ်မနေရဘူးလားအဲ့တော့ကျုပ်ကလည်းရေရမီးရဲ့သခိုးရဲ့ဟာလားမချင်းမနစ်တဲ့အမွေနံစိုးရဲ့ကဲနောက်ထပ်ပါချင်တော့ကဲမင်းဆိုတာဘယ်လိုလုပ်မင်းဆိုတာငါမဟုတ်ဘူးပေါ့အဲ့တော့တိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ပုဂ္ဂိုလ်ကလည်းပဲဒီမင်းရဲ့လို့မဟုတ်ပါဘူးဘယ်မင်းပဲဖြစ်ဖြစ်တိုင်းပြည်အုပ်ချုပ်လာပြီဆိုရင်သူပိုင်နေလားသူပိုင်နေလားဟုတ်လားမင်းဘယ်လောက်ကြားလဲသာပေးပဲမပေးပဲနဲ့ရပါမလားအဲ့ဒါပဲပြိဿပိုင်ဆိုင်မှုအားလုံးမှာဉာဏ်မျိုး၅ပါးအမြဲတမ်းဆက်ဆက်မနေဘူးလား
Sắp đặt nơi đó, ngã hà rồi lại ở xoay hà, bà nào thì xây cụ nhìn hoa nhà mà lấy, bù bà nhà mà lấy quay trình. Ây đó, so với ai là ngã hà rồi lại ở xoay phía thả nơi đó đi. Xe rô ý là cố dễ lại cháu nè, cố dễ lại xin nè rồi đó. Xe rô ý thì nà bí lô khá rô lại đợi bê ý là lấy khôn xây dù ý đi. Tớ chú đợi bê là xe rô ý là chá mạng mà gồm, ây đó đợi bí lô hà lấy. Ô, tí nà mà nè, ưu dân ý, thả đợi bí lô đợi bê tổ lấy. Thì cụ đó lý vô, xí hoa lý đi, thất xa lý đi, cao này khéo với bó dân lý đi, tên ngã lý đi, lưu dân lô, lưu dìa mẹ xí là hà lô, đợi bí lô khó mê đi. Kèm bởi đây, lưu dìa dù vệ lô bió đà là, lưu dìa xí là hà lô mê đi. Lưu dìa xí là hà lô, kè lưu thả là xí là hà lô mê đi lưu là. Lưu thả là xí bì mê, tu hồ lưu lê lô khá yên thả là nà, là nà hà lưu lê lô khá yên thả là. Xí là hà mạ bài nghe rồi, ở dì tế xí đi là. ไอ้တော့ตะบี้တော့ไอ้หลูပြောလိုက်လို့တဲ့နေနာဥစဉ်ရနေလူဇာတိထုတ်လာအေးငါတပည့်ကံကောင်းနေခဲ့အလှူခံကောင်းဆိုတပီးတော့လှူလိုက်တယ်။ဟာလူဇာတော့မရှိဘူးဗျာ။ဘာမှလူဇာမပြောဆိုတော့အေးငါတပည့်လူတော့လူကျင်နေငါလည်းလူဇာမရှိဘူး။ပြန်ကြွားတော့လို့ဒီလိုပဲပြောလိုက်တယ်။ဟဲ့ပြည်တိုင်းစိတ်ကိုဖြူအောင်ထားတဲ့နေရာမှာလောဘအခြေခံစိတ်ကိုတက်လိုက်တာနဲ့ဒေါသမောဟမာနတွေတော်တော်များများကြီးမသွားဘူးလား။အ
ငါငါဆိုတဲ့အစွဲတွေကိုတက်နိုင်တဲ့နောက်ခွာနိုင်ရင်အဲ့ဒီလောဘစိတ်ကဖြစ်လာမယ်ဒေါသမောဟမာနာတွေနေခေါ်ရုပ်တရားကြီးကအသက်ပို့ပြီးတော့ရှိပါတယ်ဒီတော့အသက်ရှိကြောင်းဘယ်လိုမျိုးရမလဲဘယ်လိုမျိုးရောက်ကလာတော့စောင့်ပြီးတော့ဟုတ်လားမတက်နိုင်တော့ဟုတ်လားနောက်ကျရင်နောက်ရှိတဲ့တလေးပဲကြာဘူးလေနောက်ကျရင်စိတ်နဲ့ရှိဘူးတခါမကြာဘူးဟုတ်လားဟဲ့တော့ အသက်ကိုညံဆောင်မှုရံအတွက်နံပါတ်၁ကံကိုမပြင်းရဘူးလားအေးနံပါတ်၃ကျတော့ဥတုနဲ့နံပါတ်၃ကပါနဲ့ကျုပ်တို့ခင်ဗျားတို့ရထားတဲ့ဒီယုတ်တရားကြီးကယာတိဥတုနဲ့လိုက်အောင်ညီမအသက်ရှိခွင့်ရတယ်။သူချမ်းသာတာပူတာဘယ်လောက်ချမ်းတဲ့ယာတိကိုအိုးသူကအေးသိကြိုက်ထားပဲဆိုလူချမ်းတဲ့ပင်များပြီးတော့အင်းကြီးလက်ပြနဲ့တရားနာကြည့်ပါလားဟုတ်လား ဟုတ်လားချားလည်းချားကိုယ်ဟာနဲ့ကိုဒုက္ခလည်းရတော့ချမ်းတဲ့ပုံစံနဲ့လူမမြင်ရင်ဟောမှမြင်လိုက်ဒီပဲလက်နိုင်တဲ့နေနေရမှာဟုတ်လားအဲ့တော့ပြည့်တဲ့အသက်ရှိခြင်းကိုယုတ်တရားကိုဥတုရာသီကိုဆန့်ကျင်ပြီးတော့မနေထိုင်ပါနဲ့ဟုတ်လားခုခင်ဗျားတို့ကြုံပြောပါဦးလားကိုတနည်းရတော့ဘုန်းကြီးဆိုတော့အမှန်ကတော့ကျုပ်တို့လည်းခြုံနေခြုံရရတယ်ပေါ့ခေါင်းလေးပေါ့ခြုံပြီးတော့ဟောရင်ရတာပေါ့ခ
ကိုဘကတိုက်နေတဲ့လူကနှခင်အေးနေပြီဒါမှမဟုတ်မတက်နိုင်ဘူးကွာကိုတရားနဲ့ကိုပဲဖြေရတော့မှာဟုတ်လားကိုကံကဆူးလိခြင်းဆိုပြောတာမတက်နိုင်ဘူးကြိုင်းမခေါင်းရဟောအခုနာသီလို့ချောင်းဆုလို့ဖြစ်နေပြီသင်္ကလေးကဥတုရာဇီကိုကိုကဆန့်ကျင်ပြီးတော့မိုက်လို့ရတယ်ညာဘူးအိန္ဒိယဆိုတာအလွန်အေးတာအလွန်အေးတဲ့ရာဇီကိုဒီကျွတ်တော့မြန်မာတက္ကမတွေအကြီးအငယ်တွေတော်တော်များများတကယ်လို့အေးတယ်မြန်မာပြည်ကအေးမို့မဟုတ်ဘူးဒီကအေးဆိုတာကနှွေးပြောင်းတကယ်ကိုနေပြရတယ်ဖြစ်နေတဲ့နားလေးမှာခေါင်းလေးတွေဆိုတာကအေးလိုက်မဝင်အောင်လို့ဘုဖုံးဖုံးနဲ့တတိယတော့ကဒီအေးမျိုးတော့ပြင်းအောင်ပြင်းသေးတယ်ပြင်းအောင်ပြင်းသေးတယ်လည်းဟာလာမကြောက်ဘူးတယောက်ပါရှိတယ်မြန်မာပြည်ကဖြစ်ကြတယ်ဒါနဲ့ဘုရားကမသေးသွားတဲ့လူတွေပါရှိတယ်ဟုတ်လားအဲ့တော့ပြောလိုတာကပြည်သက်ကျွတ်လို့မြန်မာတွေကလှတာလှမယ်ဆိုလို့ရှိရင်ဆောင်းလဲလည်းပဲလက်ပြအေးဝတ်ပြီးတော့ပဲမထုတ်ဘူးလားဟုတ်တာပဲကျွန်တော်ကူအိုက်နေတဲ့ညာဒီပါဆိုဟိုတိုးမွေးမဟုန်နေနေဖွင့်နေဖွင့်ကြနေတာအဲ့တော့ပြောလို့လာတာဥတုယာဒီကိုရှင်တွဲပြီးတော့နေနေရတဲ့ဒီယုတ်တရားကြီးကိုဥတုယာဒီနဲ့ဆန့်ကျင်ပြီးတော့မနေထိုင်နဲ့အေးရဲ့ယာဒီမှာလွေးလွေးအောင်နေရမယ်ကူတဲ့ယာဒီမှာအေးရအေးကြောင်းနေရှာပြီးတော့နေရမယ်မူးများတဲ့ယာဒီမှာအပြင်ကိုအထွက်နေပြီးတော့ကိုယ်အိမ်ထဲမှာကိုနေရမယ်အဲ့ဒါယုတ်တရားကိုဥတုနဲ့လက်ခံအောင်ပြင်ပေးတာပဲဟုတ်လားအဲ့တော့သောဘုရားကြီးကတပည့်တော်အားတဲ့ဥတုရာဇီကိုပြင်တဲ့နေရာမှာကတော့ကိုစောင့်ရှောက်ရတယ်အရှင်မရရင်လည်း98နှစ်ရှိနေတဲ့တပည့်တော်အသက်ရွယ်ကြီးဟာသစ်ပင်ပေါ်မှာရှိနေပေမဲ့မှဲ့နေတဲ့သစ်သီးလိုပဲလေတိုက်မခံတော့ဘူးတဲ့ဒီတစ်ချက်တက်လိုက်တယ်မှဲ့နေတော့ဘုခနဲ့ကြွေကြမှာတပည့်တော်လည်းပဲလူဘဝကြီးမှာမှဲ့နေတဲ့လူအိုကြီးတယောက်ပဲတဲ့ဥဒ္ဒထာနဲ့တွေ့လိုက်တာနဲ့တန်းကြွေကြပါ။အဲတော့တပည့်တော်အခုမိုးတွေအဆောင်တွေကလာချမ်းတဲ့ယာဒီဆိုရင်စကိုင်းကဒကာဒကမတွေဘလောက်ပဲငိုပြီးတားတာမနေဘူးတဲ့တပည့်တော်ရံပုံမှာအချမ်းပေါ့တဲ့နေရာလေးကိုခန္ဓာကိုယ်ပြန်ပြည့်တော့ပြင်ဖို့ရံတော့လာပြီးတော့နေပြီးနေ။ဟ
ဟုတ်လားကဲဘူဆောင်းလေးနာမှာဆိုဘုရားကြီးပြန်มาနေတယ်မြန်မာနိုင်ငံမှာအချမ်းသာနာတော့ညံကုန်တယ်ဟုတ်လားညံကုန်တဲ့ဟိုဘက်ကဒနာတော့မတူဘူးပြိဿာဟုတ်လားအဲ့တော့ဆိုဘုရားကြီးကလည်းအလွန်ပူပြင်းတဲ့ຢာလေးရောက်ရင်ညံကုန်လည်းမနေဘူးစကိုင်းလည်းမနေဘူးဘယ်လိုမေမျိုးကရွှေနာဆန်ကျောင်းမှာတော့ပြီးတော့နေတယ်ဘာဖြစ်လို့လဲတပည့်တော်ရဲ့ယုတ်တရားကတဲ့အကောနဲ့အေးအောင်လို့လို့လည်းမရဘူးခိတာနဲ့အပူပေးလို့လည်းမရဘူးတဲ့သူ့ရဲ့ညာစီဥတုနဲ့ကိုပြင်ပေးမှအသက်ရှည်နိုင်ပါဟုတ်လားအခုကျတော့ညာငွားလူတွေပြင်နိုင်အကောနဲ့ပြင်သလားဘာနဲ့ပြင်ဘူးတဲ့အကောနဲ့မဖွင့်ဘူးလားအခုခင်ဗျားတို့ကျမ်းမာရင်ဘယ်လိုဆောင်ရောက်ပြီးဣပိတိယဆောင်ရောက်ပြီးတာကိုခင်ဗျားတို့အကောဖွင့်နေတယ်ဖွင့်နေရတာအမလီဒီလူတွေအကောမိပြီးတော့အပြားတက်မှာဆိုလို့ဣတိပြန်သဘောပေါက်တယ်ဒီဖြတ်လိုက်သံကွာဒီနေ့6နာရီလောက်ဟုတ်လားပြီးပြီသူတို့ဆင်ရင်ပြီးသားဖြစ်သွားတယ်ဟုတ်လားအဲ့တော့ပြိဿယဆောဘုရားကြီးကအေးရဲ့ญาတိရောက်ရင်ဟောဘယ်ကိုရောက်လာလဲရန်ကုန်ရောက်လာကူတဲ့ญาတိရောက်ရင်မေမျိုးရောက်လာမိုးများတဲ့ญาတိရောက်ရင်နဲ့မိုးရွာပြီးရင်ရေပြောက်သွားတယ်ဗိုင်းတောင်မှာပဲတပည့်တော်ပြင်းသုံးတယ်ဘယ်မှမကွာဘူးအဲ့တော့ယန္တိဝုဒ္ဓလေးလားလေးလားဆိုပြိဿယခန္ဓာကိုယ်ကိုယန္တိနဲ့လိုက်တဲ့နေရာမှာသွားနေပြီးတော့ပြင်ပေးလိုက်တဲ့အခါမှာဒုပြိဿဆရာတော်ဘုရားကြီးအသက်ရှည်သလားမရှည်ဘူးလားရှည်ပါဘူး။အေးတို့အားလုံးလည်းပဲအသက်ရှည်ခြင်းနဲ့ဆိုရင်မိမိရဲ့ရုပ်တရားကိုဥတ္တယန္တိကိုစံ့မြင်ပြီးတော့မနေထိုင်ပါနဲ့။အဲ့ဒါဆိုရင်အသက်ကလေးရဲ့ရှည်သေးလို့ဥတ္တယန္တိနဲ့လိုက်အောင်နေကြပါလို့ဆိုဟုတ်လား။ဟုတ်လား။ဒါဆိုရင်ကံစေဥတ္တအဟာရနံပါတ်၄ကအဟာရကဲကျုပ်တို့ခင်ဗျားတို့ကမစားဘဲနဲ့နေလို့ရတယ်ကျမ်းမာရင်မကောင်းရင်တော့ပြိဿမစားလားကျမ်းမာရင်ကောင်းနေလို့ရှင်သမီးတစ်နှစ်လောက်မစားရရင်တော့ဒေါသတွေထွက်မလာဘူးလားဟမ်တချို့တော်မကြီးတွေကြောင်းရောင်းနေတဲ့ရင်းကြီးတဲ့လူတွေဆိုလို့ရှင်ဆက်လိုက်တနိုင်တော့ကအဲဘယ်ရလဲလားကျန်တယ်လို့ဒီကောင်းလားဘယ်ကိုမွေးမမင်းနဲ့မမင်းချင်းအဘာမှဖြစ်တော့တာမလို့ကိုယ်စီတမ်းမလားဆွာကြောင်းမတမ်းပြေးတယ်အခုကြီးလို့ပါရှိတယ်ချမ်းသာမှာဒီဘာလူတွေတုံနေပြီးစားနေတာတော့ခမင်းတဲ့တော့ဆာလိုက်ဟန်ဆောင်နေတယ်။အဲ့တော့ပြိဿဒီယုတ်တရားကြီးကအဟာရမမီဝဲရင်ရောအသက်ရှိပါမလား။ရှိပါဘူး။အဟာရမမီဝဲရောအသက်ရှိရင်ရှိပါဘူး။ဟုတ်တယ်။စားတဲ့အဟာရဖြစ်တယ်။ရှိပါဘူး။အိမ်ပေါ်ခုကတော့တော်တော်ညင်သွားတော့ဟိုကလုံခဲ့တဲ့၄၅ရက်လတစ်နှစ်လောက်တော့ဟိုရှူဖို့ကများသွားပြီးတော့ခင်ဗျားတို့စက်သားရင်းနဲ့ကျွေးမဲ့စားရတယ်။အဖြစ်လို့ဟမ်တုံ့ပွေးကလူစီပြန်ပြေးလာတဲ့အခါမင်းမကုစရာမရှိဘူးဟုတ်လားဒါပေမဲ့မြန်မာနိုင်ငံတော့ကြောက်စရာမလိုပါဘူးအဲ့ဒါအင်းနဲ့ခင်းတယ်ဘာဖြစ်လို့လဲဆိုတော့သူကကြက်တုပ်ကိုကြက်မှဖြစ်မဖြစ်တော့မသိဘူးလူကုတာကလူပေါ့ရောက်လာစရာအကြောင်းမရှိဘူးသူဈေးကြည့်တာနဲ့ဘယ်သူမှမစားနိုင်ဘူးဟုတ်လားမစားနိုင်တဲ့လူကိုကြက်တုပ်ကိုဖြစ်ကြဘူးမလိုတော့ဟုတ်လားအဲ့တော့ပြိဿအစာအာဟာရဆိုတာစားတဲ့အာဟာရမဖြစ်ဘူးပြိဿအသက်ရှည်ခြင်းဆိုဘုရားကြီးမိတ်နဲ့စကားလေးအသက်ရှည်ခြင်းနဲ့ရှားအကြိုက်ကိုမစားနဲ့ခန္ဓာအကြိုက်ကိုစားပြိဿကဘာကြိုက်စားမလဲကဲကျုပ်တို့ခင်ဗျားတို့တော်တော်များများရှားအကြိုက်စားသလားခန္ဓာအကြိုက်စားမလီတပည့်တော်ကမုန်းငါမစားရင်တည့်ရတော့မနေနိုင်ဘူးတဲ့ဘုရားကရတာတော့ကြွားကြတယ်ဒီကလူတွေကမုန်းငါဆိုတော့ပကြီးဆွဲကြည့်ရမလို့ဖြစ်တယ်ကျွန်တော်ဒီမှာမုန်းငါမှမရှိဘူးအဲ့ဒါဖုံးမရဲဗမာပြည်ထွက်တာက3ရက်ရှိပြီလေမုံငါမစားရ3ရက်ရှိဘယ်လိုနေရာမှတော့မတည်ဘူးလေအဲ့တော့ငိုသာပြလိုက်ခြင်းတို့က3ရက်ရှိပြီမုံငါမြင်အောင်မမြင်ဘူးတော့ဘူးဟောအဲ့တော့မြန်မာလူမျိုးတွေကရှားကိုအလိုမလိုက်ဘူးရှားအလိုလိုက်တဲ့အတွက်တို့မြန်မာနိုင်ငံကတွေးတို့နှလုံးစီးကြိုလေးငန်းပေါ်တဲ့နိုင်ငံမရှိတော့ဘူးမြန်မာနိုင်ငံရဲ့ထုတ်ကုန်အမှုပါလေစီးကြိုယောဂမြန်မာနိုင်ငံကထွက်တာစီးကြိုယောဂနဲ့ဒီဘက်ထွက်တယ်ဟိုနိုင်ငံကုလည်းဒီနိုင်ငံကုလည်းအဲ့တော့ပြောလို့ရတယ်အသက်ရှည်ခြင်းနဲ့အာဟာရကိုကျန်းမာရေးနဲ့ညီအောင်စားမယ်ဆိုရင်တစ်တလုံးမှတော့ရှားအကြိုက်ဘယ်တော့မှမစားနဲ့ခန္ဓာအကြိုက်ကိုစားခန္ဓာကိုယ်မှာကတွေးလို့စီးလို့နှလုံးရောဂါရှိနေတယ်ဒီအခါမစားရင်မရဘူးစားကိုစားရမယ်ဆိုရင်မကြိုက်လည်းပဲအသက်ကလေးအောင့်ပြီးတော့တစ်ချက်မျိုးချလိုက်ပေါ့အဲ့ဒါပဲမလီတပည့်တော်ကဒီမလိုင်းခဲဆိုရင်မြင်းမြင်းငယ်ကလေးကကြိုက်ခဲ့တော့မရဘူးဖြစ်ချင်းချင်းစားမှာပဲဟုတ်လားစားခဲ့လိုက်တာစားလဲစားရောတက်မယ်မမီအမေကတော့မပြေးပြီးတယ်ဝေးပြီးတယ်အဲ့ကျမှတန်းတာမရတော့ဘူးဟုတ်လားဒါကြောင့်အသက်ရှိခြင်းရှားအကြိုက်မစားနဲ့ခန္ဓာအကြိုက်စားဟုတ်ပြီလားအဲ့တော့ဆောဘုရားကြီးကတတ်တော်95နှစ်ကလေးကဘယ်ဆုံးကတ်မှမလိုက်တော့ဘူးဘာဖြစ်လို့လဲဆရာတော်ဟာရှင်ဘုရားသူတို့အိမ်ပေါ်ရောက်ရင်သူတို့ကအတင်းဟာဘုံဘုံကြီးထဲပါအောင်ဘုရားထဲပါအောင်ဘုရားနဲ့မတည့်တာနဲ့အကုန်ထဲထဲတည့်တာနဲ့အကုန်ထဲတော့ကိုကအားနာတော့စားလာစားရင်စားရင်လည်းတစ်ခါတည်းကြောင်းပြောင်မရဘူးယောဂါတက်လာပြီဟုတ်လားမဟုတ်ဘူးလားကျတော့မှတော့အဲ့ဒါတစ်ခါတည်းကကျတော့ဆရာတော်သတိရတယ်ဟုတ်လား
တခါတခါကျတော့ဘုန်းကြီးဆိုတယ်သူတို့ကမှစားရတာဆိုတော့မကျင်းနဲ့ဘုံဘုံခြေလေးကြောင့်လားစားတာကျုံတဲ့အခါတော့လည်းစားတာဟုတ်လားမစားလည်းပဲနောက်မကတ်မှသူတို့နည်းနည်းတော့စားပြရဟုတ်လားအရှင်ဘုရားပဇွန်ကြီးလေးထည့်ခြင်းလို့ကိုယ်မသွေးလို့ရှိမှန်းသတိသားပဲဘာတို့သွေးလို့ရှိတဲ့ပဇွန်ကြီးမစားဘူးဒီဘုန်းကြီးကြီးရတယ်နောက်မကတ်တော့ဘူးနောက်တစ်ချောင်းချောင်းတော့ခက်ရကြီးရဲ့ဟုတ်လားတဲ့တော့လည်းစားတာဟုတ်လားတခါတလေမြန်မြန်ပြိတ္တရေစားရင်စားရင်တခါလေရက်တော်ထဲမှာအစာဖြည့်စီရတခါလေဖြစ်လာဟာကြောင်းမရောက်သေးဘူးကားပေါ်မှာလည်းဟာမလေးငါတို့ဒီနေ့စားတော့များဖြစ်လို့အစာဖြည့်တဲ့တခါတွေ့ခဲ့အောင်အဲ့တော့ပြိတ္တရေဆရာဘုရားကြီးကတော့ကြောင်းမှာပဲနေတယ်ဘာဖြစ်လို့လဲလာသမ ्या ဆွေးဘွက်အကက်ခံတာအကုန်လက်ခံနေတယ်ပြီးတော့မှယဟန်ကားပေါ်ကတည်းဝိုင်းညာအောင်ဆုံဖုံးပြီးကြအောင်ကြွရတော့ဒါကဓမ္မတွေလည်းကျန်တဲ့ဘုန်းကြီးဘုန်းမင်းကြီးများပြင်းတော့အဲသူတို့ချက်တဲ့ဟင်းလေးဘုန်းမင်းတွေဆိုကျင်းလာတာဆော်ဘုရားကြီးကတော့အဲ့ဒီမှာကပ္ပိယဆရာတော်အတွက်တိတ္တချက်ထားတဲ့ဟင်းလေးကိုပဲလိုက်လျောတာလေးနဲ့ပဲဖုံးပေးတယ်ဒီတော့အစားကြောင့်ဆရာတော်ဘုရားယောဂတိုးသလားမတိုးဘူးခင်ဗျားတို့ကျွတ်တို့အလူအိမ်တော်ဝန်သားလည်းမမြင်ရတာတော့ကြာဟုတ်လားကျန်တာလေအိမ်မှာပကြီးဆွဲကြည့်ရမဖြစ်တဲ့အခါကျတော့မတတ်နိုင်ဘူးဟုတ်လားအဲ့ဒီအချိန်မှာအချိန်ကြီးမကောင်းတော့ဘုန်းကြီးတရားရှင်တွေတွေ့မျိုးမချောက်တော့ဘုန်းကမလီတော်ပြီးမပြီးနိုင်ဘူးမဟုတ်ပါကြမြင်နေရတာရှာရတာပြည့်နေတာအဲ့တော့ပြည့်နေရင်ကိုယ်နဲ့တည့်တာမတည့်တာနောက်မှဆေးကူတော့မစားရတော့ဘူးလို့တွေ့ထက်လိုက်အောင်ပါဆိုတွေ့ထက်လိုက်တဲ့အခါကျတော့အိမ်ရောတော့ဖြစ်ထင်လိုက်တာပဲဟုတ်အဲ့တော့ပြည့်နေရင်အသက်ရှင်ခြင်းနဲ့ယောဂရုပ်တရားကြီးအပေါ်မှာမဝင်နေဘူးဆိုရင်နဲ့ရှာလို့အလိုမတိုင်းနဲ့ခန္ဓာရဲ့အလိုကိုလိုက်ဖြစ်အောင်လိုက်တယ်အဲ့တော့ပြိဿကံရဲ့စိတ်ရဲ့ဥတုရဲ့ဘာလာပြီးမသားလားအဲ့ဒါဘာကိုဘာလာစောင့်တာအသက်ကိုညာလာစောင့်တာဟုတ်လားဥဒ္ဒါကိုကံလာစောင့်ခိုင်းလိုက်တော့မြောက်ကလာတကလေးထိုင်လို့တော့ဘူဘိစီတော့မတတ်နိုင်ဘူးဘူလာကြည့်ရတာပေါ့ဟမ်အဲ့တော့အသက်ကိုညာစောင့်တာဒုပိဿသဘောပေါက်လိုက်ပါလားခုနကပြောသလိုပဲကလေးမိမိရဲ့ကံကိုပဲကိုကပြင်ပေးရတာကိုကံကိုကတော့ပြင်လို့ရမနေဘူးရနေတယ်ဒီတော့ဥစ္စာကိုကံစောင့်နေဥစ္စာကိုဘယ်သူကစောင့်လဲယုံလားမယုံဘူးလားဒီထဲမှာကိုယ်တိုင်ကိုယ်တိုင်သိတဲ့လူတွေချင်းပဲပြည်သာစိတ်တက်တရားကားနဲ့နှစ်ယံဖြစ်လာတဲ့လူတွေရောမပါဘူးလားကံမကောင်းအကြောင်းမလားလို့ဘိုးတော်နဲ့အပေါင်းမိတို့နှလုံးသုံးလုံးထိုးကွဲသွားတဲ့အခါစိတ်တက်ကလည်းအတူကြီးနေရောက်ပေါ်ရောက်လာတာမပါဘူးလားကိုယ့်အကူသိပါလေဟာအဲ့ဒါဥစ္စာကိုကံစောင့်နေကျွတ်တို့အညာဒီသားမှလည်းရှိတယ်စီမားရည်တဖြည်းဖြည်းတိုးတက်တိုးတက်လာလူကြီးတွေကပြောကြတယ်ဟဲ့ကောင်းလေလူကြီးတွေဆိုအသက်ကြီးတဲ့လူကြီးတွေပြောတာနော်ဟုတ်လားကိုလူကြီးဒီလူကြီးပြောတာမဟုတ်ဘူးမလားဟဲ့ကောင်းလေးဒီကောင်းမလေးဒီမျိုးစီမားရည်တိုးတက်လာနေအလူလေးလုံးနဲ့အောင်အလူလေးလုံးအောင်တန်ခါလေးပြည့်ဆုံးလေးလိုက်တဲ့ဒီတရားလေးနားလည်အောင်ဘာပြောတာပါလဲလေငင်းနေရမကြည့်ဟုတ်တာပေါ့ကုသိုလ်ကံကြောင့်ရလာတဲ့စီမားဥစ္စာကိုကုသိုလ်ကံကြီးဆင့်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 ပြီးတဲ့အခါမှာဒီစီမားဥစ္စာကငင်းငင်းတက်တက်နဲ့တည်တာဟုတ်လားအခုရံပုံမြင့်မှာတော်တော်များများပြည့်စက်နှလုံးသုံးလုံးဘောလုံးလုံးတဲ့လူတွေပါလားမပါဘူးလားထိုးလားမထိုးဘူးမပေါက်တဲ့အခါကျတော့မငြင်းဘူးလားပေါက်တဲ့အခါကျတော့ဟိုရှိကကုန်ခဲ့တာတွေအကုန်မင်းပြီးတော့ပေါက်ပြီးကွာသွားမယ်ချောင်းတာသွားမယ်ပကံညာဦးဟုတ်လားသွားထည့်လိုက်တာပြည့်စက်ရေအပြန်ကကားကားနဲ့စားသေးတယ်ရှင်းထိုးလိုက်ရောကျွေးတာမကြည့်မကြည့်ထားတာဟုတ်လားအဲ့တော့ပြိဿညာလာလို့ရှိရင်ကျွတ်တို့မြန်မာလူမျိုးကစိတ်တွေခံပြီးတော့ပျော်မပန်းဖို့စဉ်းစားတာအလိုတန်းလေးလုပ်ဖို့နည်းနည်းမှမစဉ်းစားမိဘူးဟုတ်လားအဲ့တော့ပြောလို့လာကဘာကြောင့်မယ်စီးပွားဥစ္စာဖြစ်လာဖြစ်လာတဲ့အတိတ်ကံပစ္စုပန်ကံဒီကံနှစ်ခုတည်းကတစ်ခုအားကောင်းရင်ဓမ္မမို့နှစ်ခုလုံးအားကောင်းရင်စီးပွားဆိုတာဖြစ်မလာဘူးလားဖြစ်ပါဘူးခေတုံးကဘာမှမရှိတဲ့လူတွေကိုယ့်ရှင်မှာပဲနေနေထိုင်ရင်ဟိုပေါင်းဒီပေါင်းဟိုကက်ဒီကက်နဲ့ကြီးပွားလာတာမရှိဘူးလားဒါလည်းကံမဲ့လေဒါသူကံကဒီချိန်ဒီလိုလူဒီလိုဖြစ်လာရင်ဒီလိုပေါင်းဒီလိုရမို့တန်လာရင်ဖြစ်တာပဲသို့တော်ပြိဿအချိန်တန်သွားတော့အဲ့ဒီလူတွေဟိုရောက်ဒီရောက်ဟိုပြောက်ဒီရောက်ပျောက်သွားပြီဆိုတော့အဲ့ဒီလူတွေကြံနေတာဒါလည်းကံမဲ့လေဟာအကုသို့ကအလဲကြမှာဟုတ်လားဒီတော့အသက်ကိုညံဆောင်တယ်လို့ဥစ္စာကိုလည်းကံဆောင်ပါတဲ့မိမိတို့ရဲ့စီးပွားဥစ္စာတွေတိုးတက်ပြည့်စုံနေတာအမြဲတမ်းဖြစ်ခြင်းနဲ့ရတဲ့စီးပွားဥစ္စာပေါ်မှာအိကာစားတာကာမဂုဏ်ခံစားတာလည်းမကုန်ပါစေနဲ့ဆင်းရဲတဲ့အခြေအနေမှလည်းပဲကိုစွားနိုင်တဲ့ကပီးလေးနဲ့ကောင်းမှုလေးတစ်ခုပြုလို့မရဘူးကိုယ့်ရဲ့ကုသိုလ်ကံရောက်ဆက်ပြီးတော့ချမ်းသာသွားတဲ့အခါကျတော့ချမ်းသာတဲ့အခြေအနေရောက်လာအိုးကြည်စမ်းငါတို့ဒီဓာလေးစုတော့ကဒီလောက်ပဲချမ်းသာတာအခုဒီကုသိုလ်ကောင်းမှုလေးကငါတို့ကိုပံ့ပိုးလိုက်တာကိုအများကြီးစုနိုင်ပြီဆိုပြီးတော့ကပီးကြီးကိုကြည့်ပြီးတော့ဆင်းရဲတော့ကအလှလေးဟာကိုယ့်ကိုကံကောင်းအောင်ဆင့်ရဲတယ်ဆိုတာကိုအာရုံပြုလို့မရဘူး
ကိုယ်ကကံကောင်းနဲ့စီးပွားဆင်ပြေလို့လှူလိုက်တဲ့အချိန်မှာရလိုက်တဲ့ကတိကြီးကလည်းကံမကောင်းလို့စီးပွားလေးပြည့်စည်သွားအောင်တော့ဘိုးခုချိန်မှာမလှူနိုင်နိုင်မဲ့လို့သိဝမ်းနေစရာတော့မလိုအောင်တို့လှူနေတော့ကဒီကောင်းမှုကြီးလှူခဲ့ဘူးလားပဲဆိုပြီးတော့ကိုယ်ကြည်လက်တဲ့ပီတိလေးဟာဝင်မလာဘူးလားအေးဒါကြောင့်ကံကောင်းအောင်လုပ်ဖို့ရန်အတွက်ကုသိုလ်ကလည်းစီးပွားဥစ္စာတွေတည်ဖို့ရန်အတွက်ကိုယ့်ကျင့်ကောင်းမှုကံကိုဆင့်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 ပေးရတယ်တဲ့ကံကိုဆင့်မှကံမြင့်နေဟုတ်လားဒါကြောင့်ဥစ္စာကိုကြတော့ဘာကဆောင်လဲကံကဆောင်နေဒါကြောင့်တော့မင်းကအသက်ကိုဉာဏ်ဆောင်ဥစ္စာကိုကံဆောင်ဆိုတဲ့ဒီစကားဟာမရှိမကုန်ရင်စကားမဟုတ်ပါဘူးတဲ့ရှိရှိဆရာဆရာကြီးတွေရဲ့အဆိုအမိန့်မှာပါလို့ဆိုတဲ့အကြောင်းဒီကလေးညာပြောရင်းနဲ့အသက်ဉာဏ်ဆောင်ဥစ္စာကံဆောင်ပြီးဘဝမှာတိုးတက်ပြည့်စုံတဲ့မိသားစုဘဝအမြဲတမ်းရကြပါစေလို့ဆန္ဒချေပါတယ်ဒီလေတံသုဒ္ဓဗုဒ္ဓေနာသုမေတဝါဓမ္မဒေသနာအဘိနန္ဒနာစေတေနသာဓုသာဓုတိပါသထာသာရောတရားနာနာကြပါလေမြတ်ရာဓမ္မပေါင်းသူတော်ကောင်းတော်တုံမီတေသူတော်ကောင်းအပေါင်းတို့သည်သုဒ္ဓဗုဒ္ဓေနသာနာသီလသမာဓိပညာနှင့်ဆန့်ရှင်သောဘုသုဒ္ဓဖြာပြာကိုပြီးစွာတော်မူသောဖျားရှင်ကိုယ်တော်မြတ်ကြီး၏သန္တိကံအတ္တလောမဒေသိကံတဆင့်ခံလာဟောကြားအပ်သောဣမံဓမ္မဒေသနာအသက်ရှိခြင်းနည်းနဲ့ဘုရားအတွက်ကံစိဥဒုအာရလေးပါးဤအောင်ဆောက်ရမယ်ဆိုတဲ့အကြောင်းဩဇာရီတိတံဘောရအတွက်ကံကိုဆင့်ရမည်ဆိုတဲ့အကြောင်းနဲ့ဆက်ရှင်တဲ့ဣတရာဒေသနာတော်မြတ်ကိုသူနေကြဝါကောင်းသောယောသေနာကြာကြာကုန်ပြီသည်ဖြစ်၍အဘိဓန္နစေတေနအလုံးနှစ်သာရှင်လံဝါမြောက်ဝါမှာပိတိဖြာကြကုန်ရဲ့အဘိဓန္နစေတေနခေါ်ရီကိုယ်တော်ငါတို့ငါတို့နှစ်ခါပြင်လာငါတို့တလန်းလေးပဲနှစ်နာရီကြော်ကြော်လေးပဲပေါင်းပြီးတော့ဟောသွားတယ်လို့တရားတပွဲဟောတာတော့မှနှစ်နာရီခွဲတော့အချိန်လေးပြီးတဲ့အတွက်နေတယ်လို့ခြင်းအပြစ်တွေများဝင်လို့မကြည်မချမ်းနဲ့များကြံရည်ခင်းကြပြီဆိုရင်ပရိသတ်ကြီးကိုယ်အတွက်နဲ့ကိုယ့်ဟာကိုယ်တော့အမုန်းမခံနိုင်ဘူးမကြည်နိုင်ရင်မြောင်းကလာစားမြင်ဝဲစီကိုလိုက်ပြီးတော့နာနိုင်ပါလေအဲ့ဒီကြရင်တို့ပရိသတ်ကိုအလွန်ချစ်တဲ့အတွက်နောက်ထပ်နှစ်နာရီဟောပေးမယ်ကျုပ်ကတော့ခေါ်ရခင်ဗျားတို့မလိုက်ရင်တော့ခင်ဗျားတို့အကြောင်းဆိုတဲ့အတွက်ကြောင့်ကိုယ့်အကြောင်းကိုပြန်တွေးပြီးတော့စိတ်တည်လေးလို့ကြံရမနေပါနဲ့ကြည်ကြည်လင်းလင်းဝမ်းမြောက်ဝမ်းသာပီတိဖြာကြကုန်ရဲ့သာဓုသာဓုတိသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်သောတို့ရဲ့ကောင်းမြတ်တဲ့ကြွေးကြော်တန်ကိုပါဒံသာသူရင်သူ